မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီရေးလှုပ်လှည်နေတရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားအပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တန်သိမှာကျွန်တော်တို့ဒီနေ့အခု KMP နဲ့၄ကော်ဒီသားကိုစစ်ခွေးတွေကလေးအနေနဲ့ဘုံကျဲတာ ဆဒနာဒီ ਨੇ ပြတ်တာအမြောက်ကြီးတွေ ਨੇ ပြတ်တာဒါတွေလုံနေပါတယ်ဆိုတော့ကျွန်တော်ရဲ့တိုင်းမန်ကြီးကိုမောင်မမာကြီးတတော်ကြီးကိုဒုက္ခဆင်းရဲခံရပါတယ်စစ်ဘေးရှောင်နေလဲအများကြီးဖြစ်လာပါတယ်သို့တော့ဒီစစ်ဘေးရှောင်နေ ကျွန်တော်တို့နောက်ရကြတော့တရားသောစစ်ပွဲကိုစင်နွဲနေတဲ့ကျွန်တော်တို့ရဲ့ညီနောက်ကရင်တိုင်းရင်းသားတွေအထွတ်ကျွန်တော်တို့ဗပောင်းစုံကနေကူညီကြဆိုတော့လောလောဆယ်ကိုဘမစစ်ပေးဆောင်နေတဲ့အတွက်လူအပ်နေတဲ့ကျွန်တော်တို့စာနေရခစေဝါဓာရီကိုလဲကူညီပေးကြဖို့ကျွန်တော်အနေနဲ့မြတ်တာရက်ခံလိုပါ စတော့ကျွန်တော်တို့အခုလက်ရှိကျွန်တော်အဓိကတင်ပြနေတာကအခုကရင်ပြည်နယ်၄ကီကော်တီတာเนาะဒါဆိုလို့ရှိရင်ဒါကျွန်တော်တို့ကရင်တိုင်းတာကောင်းဆောင်နေကရင်တွေကကျွန်တော်တို့ရဲ့တကယ့်ຫນွေဦးတော်လေးကြီးအထွတ်គຸນကြီးတဲ့အနေနဲ့လှုပ်ဆောင်တဲ့အခါမဲ့စစ်ခွေးတွေကဒါလက်တုံ့ပြန့်လဲသဘောเนาะဘူကြတာဗောဗျာเนาะအဲ့လိုမျိုးလှုပ်တာ ဆိုတော့ကျွန်တော်တို့စဉ်းစားကြည့်အောင်နော်အခု၄ကိတ်ကောမှာဖြစ်လို့နော်ကင်းတိုင်းသားတွေကိုစစ်ခွေးတွေကနော်ဘုံကျဲအများအမြောက်ကြီးရတယ်ပြင့်လူတက်နော်ဒါမျိုးတွေလှုပ်လာနေပုံများဆိုတာကြာပြီဆိုတော့ယနေ့ယခုအချိန်မှာတော့နော်စဉ်းစားကြည့်ဗျာရန်ကုန်မြို့ပေါ်ကိုဘုံကျဲရန်ကုန်အပီတူတွေဘာလုံး စိစ जा ကြည့်ပါ။နော်။မန္တလေးမြို့ကိုအမြောက်နဲ့ထုရင်မဟုတ်ဘူး။စိစ जा ကြည့်ပါ။နော်။ဆိုတော့ဟုတ်ကဲ့ဗျ။ပုသိမ်ကြီးမှာလည်းစစ်ခွေးရက်ခွေးတရားကျော်မြေလံဖြက်စည်းနေတယ်တဲ့။နော်နေရာနဲ့မှာလုတ်နေနော်။အထူးသဖြင့်တော့ဗျာကျွန်တော်တို့ဒီအယက်သားတွေအပေါ်ပေါ့နော်။အယက်သားတွေအပေါ်မှာလေပြန်တဲ့ဘုံကျဲတယ်ဆိုတဲ့ကိစ္စအက ဒါတော်တော်သိုးတွေနော်တော်တော်ယူသိုးတွေဒါကမလောက်အောင်နော်မလောက်အောင်ဒါကဘာကိုပြသလဲဆိုတော့မင်းရောက်နိုင်လို့ကမင်းရောက်နိုင်လို့ကတို့အာနာတီမေးအဲ့အတွက်တို့လုဆင်တာလုပ်နေနော်အကုန်လုံးတတ်ဖို့အစင်ပြင်မယ်ဟုတ်ကဲ့ဒီမှာလေပြည့်လတ်လတ်ဒီဝယ်နိုင်ဘာစီလို့ဆူတောင်းပါတယ်တဲ့ဆိုတော့ဟုတ်တယ်တို့ကလေချောင်းကနေပြီးတော့နော်လာပြီးတော့အဓိကဘုံကျဲတယ် เวียดเจี้ยนเหมี่ยวดีเนี่ยเป็ดเหรอเปียเนาะสรุปเราเจอเราอธิการกะဒီกောက်นี่ลาเดเลียนหย่านนี่เปาะเนาะဒီกောက်นี่ดอลลาร์ตั้นฉิไปพี่เหวท่าได้ไอ้นี่เลียนหย่านนี่กูเรารู้ปิดชะปูปิดชะปูสรุปเปียเลียนปิดเนาะปะคงทันเลนน่ะสิได้พัสนสิเหวลุยากสรุปไอ้นี่พัสนเนี่ยปะตะหยังเนาะดาบีดเวปิบากะเรารู้อะญาจี ကျွန်တော်ကူနေတယ်လက်ရှိလက်ကူနေတယ်ဒါပေမဲ့ဒီထက်ပိုပြီးကျွန်တော်တို့ဝိုင်းပြီးတော့ရုံချကူကြมาရမယ်ဆိုတော့ပြီးတော့အဲ့လိုကူတဲ့နေရမယ်ကျွန်တော်တို့တကယ်လုံနိုင်တဲ့အဖွဲစည်းတွေလက်ထက်ကိုရောက်သွားဖို့လဲလိုမယ်เนาะဆိုတော့ KNDO တို့เนาะ KNU တို့ KIA တို့ဒီလိုအဖွဲစည်းတွေကတကယ်လုံနိုင်တယ်ဆိုတော့ကျွန်တော်ခေါင်းပေးချင်ပါတယ် ကြိုလို့ဆိုတယ်ပါတယ်เนาะဒီအဖွဲစီးကြီးတွေမှာခုနကလေးရင်ပြစ်ပေါ့เนาะပခုံးထမ်းလက်နဲ့ဒီရမယ်ဆိုရင်ဒါကလေးမြန်လေးအများကြီးပြချလို့ရပါတယ်ဆိုတော့အဲ့ဒီအဖွဲတွေကိုကျွန်တော်တို့တိုးပြီးတော့គ unci பே နိုင်ခြားပုတ်ကျွန်တော်နေနဲ့တင်ပြခြင်းပါတယ်เนาะဘာလို့လဲဆိုတော့ KIA တို့ GNG တို့နိုင်ငံကကြာတော့ဒီ KNP ကိုတို့ဆိုတော့စိတ်ပြည့်နေတယ်ကျွန်တော်ရဲ့ညီနောက်တိုင်းအသားတွေ နောက်တော့ကလတ်ွေတိုက်ပွဲဝင်နေတဲ့မြေပြင်ပေါ်ကဘယ်အဖွဲ့စည်းကိုမစိုးကျွန်တော်တို့ကူညီပေးနိုင်ဖို့လိုပါတယ်เนาะမြမဖီအနောက်ဘက်မှာဆိုလို့ရှိရင်လက်ဆောင်ထက်နေတဲ့ကျွန်တော်တို့ရဲ့ LDF တွေရှိတယ်နောက်တော့ကြာတော့ကျွန်တော်ချင်းတန်းထားလက်နက်ကင်ဖွဲတွေရှိတယ်အစေ့ဘက်မှာဆိုရင်ကျွန်တော်တို့ KNY เนาะတပ်ဖွဲ့တွေရှိတယ် LDF တွေရှိတယ် မျိုးပြပြောက်ကြားนี่ bdf ดีบ่ครับเนี่ยส่งลงบ่เนาะอารมณ์กูจรเราก็ละหนักก้าวๆบ่เนาะจะเส้นไปไหนกูรู้บ่ดิดิลงได้เนี่ยมั้ยเราอภัติซีอปี้ๆมาบ่ครับอดิคหลูนี่รากละหนักบ่เนาะละหนักสุดแรกจะรออภัติซีตลอดเมียๆก็เลยกูได้ละหนักทุ่ไหนกูจรดูชี้ษานี่จักบาดเลยสรอกโหเดต้าสานกาวเว้ยตะเปื้อนนี่สมมุติเฉย တို့နိုင်တလောက်ထုတ်တယ်ထုတ်တဲ့အခါကျတော့အခုဆိုအောင်မြင်မှုတွေအများကြီးရနော်ရင်းမြုပ်မိုင်းကအစနောက်ဝေးပြက်ဟူလောင်ချာတို့စိန်ပြောင်းတို့နောက်ဒုံးကြီးတို့ဒါမျိုးတွေနော်အများကြီးအောင်မြင်မှုရနေတယ်ဒါနောက်ကငွေအားလိုက်နိုင်လူစင်ကျွန်တော်တို့ဒီအများကြီးတက်ပူပြီးတော့လုံနိုင်နော်လုံနိုင်တဲ့အပိုင်းရှိတယ်တခါဒီသက်ဆိုင်အကောင့်ပွဲတက်ဖွဲ့ကြီးနော်နိုင်ငံခြားဒီးညညာယူပြီးတော့လက်နေတွေထုတ်ဖို့စုံစမ်းနေတာတွေရှိတယ် ดาမျိုးတွေကိုလည်းကျွန်တော်တို့ကိုင်ကြီးပြီးနိုင်လို့တယ်။เนาะလက်လက်ကြီးတဲ့စနိုက်ပါတွေပါတို့တွေတဲ့။ဟုတ်ကြဗျ။เนาะစနိုက်ပါကလည်းဒီဈေးအတောတောပြီးရအောင်နော်ဈေးတော်တော်ကြီးတယ်ဗျ။ဟုတ်လား။အဲတော်တော်ကြီးတဲ့အခါကျတော့ဘမငွေနဲ့တွက်လိုက်မနေဘူးဗျ။ဆိုတော့အဲ့ဒီလူတွေဟာကိုကျွန်တော်တို့ကသိပြီ။သိပြီဆိုတော့ဗျာအဲ့ဒီတွေအဲ့တော့ကိုကျွန်တော်တို့ why ပြီးတက်စင်ပြီးနိုင်လို့ပါတယ်။နော်။ བྱாய் တွေ့လမ်းလို့ဆိုရင်ဟုတ်ပါတယ်။ကျွန်တော်တို့ နိုင်မှာပါအရက်ဆတ်ဆုံးမှာလားအများဆုံးကြဆုံးမှာသိကြပါတယ်ဒါအမှန်ပါပဲခင်ဆက်ဆက်နော်အာနာလူ့ရဲ့ထဲမှာဒီမေရောက်လိုက်လို့ကတော့အဆိုးဆုံးပေါ့နော်စစ်လေရင်ကွင်းနဲ့ဟန်ကာတွေကိုတဲ့ခြေဘောရမှာပေါ့ဗျာနော်ခြေမိုးမိုးတော့ကျွန်တော်တို့ကကြိုးစားမှာပေါ့နော်မာလာကားစီယာပိချ်နဲ့မစရိနေဘူးပြောတယ်တဲ့ Cambodia కుజలక NLD Party နဲ့တွေ့တယ်ဘလို့ချင်နေမျိုးလဲဗျာကျွန်တော်အဲ့ဒီကမ်ဘောဒီးယား కు ဇလေတွေ့တယ်ဆိုတဲ့အတန်ကြားတယ်เนาะတရင်ပြပစ်ကြားတယ်ဘွတ်ပေါ်လေတို့တို့တွေ့တဲ့ပုံကဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘုံစားပြူလားမပြူလားဆိုတာကပါတီကထုတ်ပြန်ပါလိုက်မှာကြာเนาะဆိုတော့ကျွန်တော်ကဟိုပါတီကမဟုတ်ဘူးဗျကျွန်တော်အပြင်လူဖြစ်တဲ့ခါကြတော့တို့တို့ကိုစားရောကျွန်တော်ပြောလို့မရဘူးဒါပေမဲ့သေစာတစ်ခုအတော့ ပါတီကိုတလောက်တော့ချိန်မုံနေတယ်ဗျာနော်တိုက်ခိုက်နေတယ်ဖြက်စီးနေတယ်ဆိုတော့ပါတီကပုံကိုအများစုပါတော့ဟိုတင်းဆောင်နေရတယ်တိုက်ပွဲဝင်နေကြတယ်ပေါ့ကျွန်တော်အကြံပြင်းကြည့်လို့တော့ကျွန်တော်တင်ပြလို့ရတယ်နော်ဆိုတော့ဟိုပါတီကိုကိုစားပြုမပြုဆိုတာကဟို CRPH နဲ့ ANU ကတရားဝင်ထုတ်ပြန်တဲ့နောက်တစ်ခုကမင်းရောက်ラインကတော့သူပြောပါပဲဗျာနော် CRPH တဲ့မစွန့်ရဲဘူးလို့ ANU တဲ့မစွန့်ရဲဘူးလို့ PDF တဲ့မပါဘူးလို့ပြောပါ တော့ကျွန်တော်ပြောမြင်ကြနော် AA စပီးဖွဲ့ក ዛት เนาะ Arakan Army បောက်កាយកាច់មត់ស្បផិតថា ዛት សិទ្ធគួយរីញင်းដល់វិញเนาะ AA ਨੇ မဆွေးလို့យុទៅអပြုတ်ដៃវិញទៅបណ្ណាឡឲ្យទិនអပြုတ်ដៃវិញទៅដល់កាចរហូញောက်បိုင်းមហាមេអុផ្វែមកเนาะស្នេផ្ួយនេះមក AA បាលុឈ ेयर ដល់မលើកហុបាញាပြောគេឡាပဲដល់វិញឯអគុနောက်សູ້เนาะញောက်បိုင်းមហាមេទីស្នេផ្ួយទွားតែកាចរសិទ្ធគួយរីកា เออเอโกไล่ไปอบอมะบาจอเอโบบ่าเลยสัวชิชิเลิเบอะเอเอต้ายไข่อยู่ตรุเตตีทัวไปเอออะร่อญะม่าสิดตะกะสิกควยดิยาตะนะก่ายท้ายินตรุก็ตนแน่เปลี่ยนเปลี่ยนနိုင်ရင်ตรุเนาะตรุจောက်จောက်တဲ့ခါကြာတော့အဲ့ခါကြာရင်တော့ตรุကไล่ပြီးอบอมะအခုပဲကျွန်တော်တို့เนาะဒေသဆိုင်ရာကာကွယ်ရေးဌာနခွဲတွေเนาะ PDF တွေမြို့ပြယောက်ကြားတွေ လနဲ့ကန်ကြည့်တော့ပြန်လုပ်တဲ့ခါကျတော့တို့တို့ကြောက်တယ်။မကြခင်မှာလိုက်ပြီးတော့နော်ဘောမတော့။ဟုတ်ပြပြနော်ဒီကောင်တွေကလောလောဆယ်နော်ခေအဆက်ဆက်ပေါ့ဗျာနော်။ဟိုအစွေရအဆက်လက်ဆက်ရတ်မှာလနဲ့တွေထားတယ်လေနော်။လနဲ့တွေထားတော့အတုသပြက်လေးပြန်နေဖို့ဗျာနော်အမြောက်ကြီးတွေဓာရီရှိတယ်အဲ။ရှိတဲ့အခါကျတော့တို့တို့ကဓာရီနဲ့ပြီသူသတ် ဒါနေလို့ဆိုအဲ့ဒီလေးမြန်နေနော်တို့တွေကောင်းကင်ပေါ်ပြန်တက်လို့မရအောင်ကျွန်တော်တို့ကလုပ်ရမယ်ဆိုတော့ဒီမျိုးမျိုးရှိတယ်ဗျာနော်ဆိုတော့စဉ်းစားကြည့်အောင်ဒီလေးမြန်နေကိုကောင်းကင်ပေါ်ပြန်တက်လို့မရအောင်ဆိုတော့လေးမြန်နေကိုကျွန်တော်တို့ကဖျက်ဆီးပစ်နိုင်တယ်ဖြစ်တယ်ဒါမလိုစိနော်ကမ္ဘောဒီးယားမဟာလောအာဆီယံစည်းဝေးတက်ခါရင်းတာအာဆီယံစည်းဝေးအဲ့ဒါကျွန်တော်တို့တော့ပြန်ပြောမယ်နော် ဖြတ်စည်းပြနိုင်လဲရဒါမမလို့ရှိရင်เนาะလေရင်ပြေးလန်းนี่ဖြတ်နိုင်လဲဖြတ်တယ်ဒါမမလို့ရှိရင်လေเจ้าထိန်သိရင်ညှော်စင်นี่ဖြတ်စည်းပြနိုင်လဲဖြတ်တယ်ဒါမမို့อีလေရင်စီတယ်မရရင်လဲဖြတ်တယ်น้ามีปัญญาอโปปิสิได้ไม่ရရင်လဲဖြတ်တယ်ဒီကောင်းในลีเมียนไม่ตัดနိုင်น้าตะคูอะรอတို့รถลีเมียนมองเนปลายล่อดิบ่เนาะลีเมียนมูรี ဒီကောင်နေမရှိတော့ရင်လဲဖြစ်တယ်အဲ့တော့ဟိုတလောကကျွန်တော်စီးင်းနေထွက်လာတာတွေ့လိုက်ပါတယ်လေမြန်မောင်းလက်လေရေမှုတွေဇင်းအဲ့ဒီလေရေမှုတွေမနာနေသည်လဲဘလူနေသည်လဲတော့သူတို့ရဲ့အသက်ဝါတွေကဘယ်မှာလဲသူတို့ရဲ့ဇာတိချက်တွေကဘယ်မှာလဲဒါကိုကျွန်တော်တို့ပြည်သူတွေအားလုံးကပြည်သူစုံောက်ပြည်သူရေတော့ဘုံတက်သားတွေအနေနဲ့လုတ်ပြီးတော့ကျွန်တော်တို့ကဆင်းလင်းရ လေမှုတွေရှင်းလိုက်နိုင်တော့ပြီးသွားပြီပေါ့ကြာနော်လေမှုတွေရှင်းလိုက်နိုင်တော့ပြီးသွားပြီပေါ့နော်ဆိုတော့ဒီလေးလေးစကွေ့စကမ်းနေอยู่တိမ့်နိုင်တယ်လို့ကြားတယ်ရနည်းသတင်းတွေတိပြီပြီလားအဲ့แชร์ပဲတဲ့နေ့စဉ်မြားတရင်ကောင်းတွေကြားနေတယ်လိုက်မမီတော့အဲ့ဒါသတင်းစုပေါင်းအဲ့လိုမျိုးအနစ်ချုပ်ကြီးစီဇန်အားတွေဝက်ဘ်ဆိုက်တွေရှိလို့ရှိရင်ကျွန်တော်ပြောပြပေးပါ ကျွန်တော် like and follow လုတ်ထားပါမယ်ကျွန်တော်လည်းပြန် share ပါနော်နောက်တစ်ခါကြာတော့နေစင်အဲ့ဒီစခွေးရေးခွေးတွေတေးတဲ့နော်ခွေးသေဝတ်တွေတေးတဲ့စည်ရင်ဒီအဲ့ဒီစည်ရင်ရှင်းလဲပြောပါဗျာနော်ကျွန်တော်ကြိုပြီးတော့တင်ပြခဲ့ပါတယ်မိဘပြီသူတွေနော်ပြန်စဉ်းစားကြည့်နေစင်ဒီကောင်းတွေကနေစင်ဒီကောင်းတွေကခွေးသေဝတ်တွေတေးနေတယ်တိုက်တိုင်းဆုံးတက်တိုင်းပြတ်ခွေးပြုတ်အပြေးပြေးပြီးတော့ခွေးသေဝတ်တွေတေးနေနော် ဆိုတော့နေ ዘ မွေငါပွဲပေါင်း1000ကြော်ကနေအခု200ကြော်200ကြော်နေ300ကြော်နောက်ပိုင်း500ကြော်အထိဖြစ်နိုင်တယ်လို့ကျွန်တော်ခန့်မှန်းပြကြခဲ့ပါတယ်။အခုဖြစ်လာပါပြီ။နော်။မွေငါပွဲ500ကြော်ရဲ့နေ့ကြီးဖြစ်လာပါပြီ။နောက်ကိုလာပါလိတ်လေ။နောက်ကျွန်တော်တို့ရှေ့မှာတင်ပြခဲ့တယ်နော်။တက်လိုက်ပြုတ်တယ်ဆိုတာအခုတက်ရေးလိုက်ပြုတ်ရေနော်။ကိုကန့်ဒေတာမှာကျွန်တော်ကျေးဇူးတင်လာနော်။ ကိုကန်ကမလာရှီယံကိုကျွေးတာပိတ်ကောင်းတယ်။နော်။ပိတ်ကောင်းတယ်။ဘလုတ်ကောင်းလဲဆိုတော့နေ့စဉ်ယာကနဲ့ယာကနဲ့စစ်ခွေးအကောင်ကြီးတွေနော်ပြုတ်နေတယ်။ကျင်းနေတယ်ကိုကန်ကြီးကွန်ဂရက်ကျူလေးရှင်းပါဗျာနော်။တကကရင်တီဒေသမှာမလေးရဆိုလာကြည့်လိုက်။တိုက်ရင်မှုပြုတ်တယ်။ငါတရရဲ့ point ကောင်းနေနောက်ကလုံချွေးကမပါလို့လဲနော်ကားသုံးစီးတန်းလာတယ်တဲ့။အလဲကတော့တိုက်ရင်မှုကောင်းပါဗျာနော်။ တရရမှုကားကိုနော်ဒီဘက်ကကျွန်တော်တို့ကရင်နီကဒေသဆိုင်အကောက်ကြီးတက်ဖွဲတီကနှွာခတ်လိုက်တာထိသွားတယ်ပေါ့ဗျာအဲ့တော့ဆေးကပွန့်ကားနဲ့နောက်ကလုံချွေးကခွေးပြည့်ဝတ်တီကျေးတာတန်းနေတာပဲလေနောက်ကျွန်တော်တို့မြန်မာပြည်အနောက်မြောက်ပိုင်းမှာထုံနီးတူသွားပဲနော်ကရင်ပြည်နယ်မှာလည်းအခုတက်မမှုတွေနော်အလောက်ကြီးထိနေပြီလာပါလိမ့်မယ်နော်သူတို့ရဲ့ဗာလဲကဆတ်တမှုတို့ပါတို့နော် ဒီ dual စိတ်ဝင်သွားအောင်ကျွန်တော်စိတ်ဝင်သွားအောင်ဒီကောင်းနေသည်အလကားတွေစိတ်သက်ရှိလို့အရေးကျရှိလို့ဖြစ်လာတဲ့ကောင်းနေမဟုတ်ဘူးဒီကောင်းနေရဲ့စစ်ခွေးတွေဒီလေလုံးဝကိုစိတ်ချက်ရှိလို့တတ်သေးဝင်နေကောင်းနေမဟုတ်ဘူးကျွန်တော်တို့ကဆက်လာခရေကစိတ်ချက်ဘိုင်းဆိုင်ရာရဟုတ်နိုင်နေတာဗျကျွန်တော်မိဘပြီသူတွေတင်ပြချက်ပါနော်စစ်ခွေးရဲခွေးတွေကနော်စေတမ်းမထွက်ရအောင် လိုက်ပြီးတော့သူတွေကတက်မှမှုတွေကိုလိုက်ပြီးတော့ကားတယ်เนาะလိုက်ကားပြီးတော့ရှေ့တန်းမထွက်ရအောင်ကြိုးစားနေတဲ့အချိန်မှာเนาะအဲအဲ့အိမ်မှာတက်တဲ့ဝင်ပြီးတော့เนาะယာတူရဖို့ပဲကြိုးစားပြီးတော့ A ဘို့ B ဘို့ C ဘို့ D ဘို့တွေလှုပ်နောက်တခါကျတော့ယောဂရှိတယ်လို့လို့ခွာဖြစ်တယ်လို့လို့လှုပ်လှုပ်ပြီးတော့ဘာဖြစ်လဲဆိုတော့ရှေ့တန်းမထွက်ရအောင်เนาะရှေ့တန်းမထွက်အောင်လှုပ်ပြီးတော့စစ်ခွေးရဲခွေးတွေကနှီးပေါင်းစုံတိုးပြီးတော့ ကူကလီကူမာလုတ်ပြီးတော့ကလိန်ကချစ်လုတ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့ဒေါ်လာရင်းသူရဲကောင်းတွေနော်အခုဆိုမြန်မာပြည်အစ်စက်တောင်ပိုင်းမှာ PDF ပြား like ဆင်လုံးလုံးတိုက်ဆင်လုံးလုံးနော်ကျွန်တော်တို့ထွက်ပြရစီတက်ပြရစီဆိုပြီးတော့အစာငတ်ခံဆန္ဒတော်ပြတယ်တခါနော်လောလောထရားပြဟိုဒေါ်လာရင်းဆိုတာကြီးကဂျိုးစီစဉ်ထားတဲ့ကိစ္စကြီးမဟုတ်ဘူးလေနော် เขียนอะไรเฉยๆมาอะก้าวซุบเผียเอาแล้วเนี่ยก็ลนๆเสร็จก็ไม่เป็ดดิไม่เป็ดด้วยတော့บาเป็ดเลยสรอกชื่อเล่ละเน่เนี่ยเปาะเปียลูโหยยื้ขออ่ะยื้ขออ่ะတော့แม้นไดขออ่ะอะတော့แม้ไม่ปอกมาซ้อยิงดีจ้ะดิจนรุเยตุยเยกองดิตั่วจีเปียสึกจัดฉิงก็มูเนมีกวอเรเยนเนซีโลเวตะช้าสิโกรีบะกะ အပ်ဒိကမို့အ뜻ပဲတိုက်ရစီရှိုးလို့ပြောရှေ့ကိုသွားမယ်နော်ဘာလို့ကြာလဲ PDF ဖလေတွေ PDF တွေ to do လိုက်သွားပြီးတော့ရံသူဒေတာနဲ့ရံသူလက်နက်ကိုကောက်ခြိုင်ပြီးတော့ရံသူကိုပြန်ပြည့်လိုက်သွားတယ်လက်နက်မရှိလို့လောလောဆယ်နော်လက်နက်မရှိလို့လိုက်သွားပြီးတော့လက်နက်ကိုရတာနဲ့လက်နက်ကိုကောက်ပြီးပြန်ပြည့်တာရံသူလက်နက်ရတာနဲ့အဲ့လိုစိတ်တတ်တဲ့ရဲဘော်တွေအဲ့တော့ဒီလိုစိတ်တတ်တဲ့ ပြည်သူတွေသူရဲကောင်းတွေရှိမှာကျွန်တော်ကနိုင်ကိုနိုင်လည်းဆိုတာတဆိတ်ချပြောလို့ရခုရကျွန်တော်နိုင်ပါဆိုတော့ဒီဒေါ်လာယေးကြီးကနော်အားလုံး ਨੇ စိုင်ဆိုတော့ပြည်သူအားလုံး ਨੇ စိုင်မြန်မာဒပီလုံး ਨੇ စိုင်တယ်တိုင်းအသားပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံအားလုံး ਨੇ စိုင် အတော့ပြီးသူတွေအားလုံးကလေရန်ကုန်က 6kg မဟုတ်သေးလို့ဆိုပြီးတော့သွေးအေးနေလို့မရပါဘူးเนาะမန္တလေးကလိုင်စာမဟုတ်သေးလို့ဆိုပြီးတော့သွေးအေးနေလို့မရပါဘူးကျွန်တော်ပြီးသူအယောက်ရှင်းစီတိုင်းကเนาะလိုင်စာ ठी လက်ຫນາရယမယ် 6kg ठी လက်ຫນາရယနာယုံနေနဲ့မပြီးဘူးလက်ခုပ်လေးဒီပေးနေုံနေမပြီးဘူး ဆိုင်မကောင်းပါဘူးလို့ပြောပြီးစူတောင်းရုံနဲ့မပြီးဘူးလက်တွေ့ပါဝင်နေရမယ်လက်တွေ့ဆိုတဲ့နေရာမှာငွေအားနဲ့နိုင်ငွေအားနှီးပညာအားနဲ့နိုင်နှီးပညာလူအားနဲ့နိုင်လူအားเนาะလက်နဲ့အားစိတ်ဓာတ်အားအားလုံးပါဝင်နိုင်မှုလိုပါတယ်ဒါပေအရေးကြီးပါ ကျွန်တော်တို့အလုံးကမြန်မာဒပီလုံးလေးနေလေအောင်မြင်းဆောင်မကြက်ကောပကူဒါဝင်ယူပြီးတော့ပါမတာလေးဒီအရေးတော်ပုံကြီးကကျွန်တော်တို့ကအမြင့်ပြတ်နိုင်မှာဖြစ်ပါတယ်ဟုတ်တယ်လောလောဆယ်အွန်ဘွေရရ many အပိသက်နိုင်မှုလိုတယ်เนาะစရောကကျွန်တော်အင်္ဂလိပ်လို့ဆိုလို့ရှိရင်တော့စကေလုံးကနည်းနည်းရှင်းတယ် န no? ော် type 5ကို battle လ no? no? so, ို့ခ so, ေါ်တယ်နော်6ပွဲကိုကျတော့ wall လို့ခေါ်နော်ဆိုတော့ကျွန်တော်တို့က battle 29နော် type 5 29ဆိုတော့6ဆိုတဲ့ wall ကြီးကို9မို့ちゃうအားလုံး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 ပတ်ဖို့လိုတယ်ဆိုတော့ကျွန်တော်ရှင်းမှာတင်ပြခဲ့သလိုရန်ကုန်မြို့ကိုဘုံချိကျွန်တော်ပြည်သူတွေပါလို့ မန္တလေးကအမြောက်နဲ့ပြည့်ကျွန်တော်ပြီသူတွေမအောင်ဘူး။ဒါအလုံးနဲ့စိုက်ပါတယ်နော်။အလုံးနဲ့စိုက်ပါတယ်နော်စဉ်းစားပါ။စဉ်းစားပါ။အဲ့တော့ခေါမသွားပြီးတော့ဘုံချတဲ့လင်းမြန်နေလင်းကွင်းနေဘေးနေရာမှာရှိနေတာလေ။အဲ့တော့ကျွန်တော်ဒေသတွေမှာရှိနေတာနော်။ ဒီမြေပြေဂီတတွေမှာရှိနေတာများတယ်ဆိုလိုချင်တာအဗျာတောင်ကူမှာရှိတယ်မော်ဘီမှာရှိတယ်မင်္ဂလာဒုံမှာရှိတယ်မကွေးမှာရှိတယ်နေပြည်တော်မှာရှိတယ်နော်မိတ်ခိလာမှာရှိတယ်နော်ဗမာဘက်မှာလည်းရှိတယ်နဲ့သူရဆိုတော့誰ကိုကျွန်တော်တို့ဘယ်လိုချိန်မုန်းမလဲချိန်မုန်းเนี่ยရတဲ့ညီပေါင်းဆိုねချိန်မုန်းနိုင်ပါတယ်အထူးသဖြင့်တော့ကုနာကလင်းကွင်းနေလင်းမြန်နေလောင်စာစီး အဲဒီတော့ကျွန်တော်တို့ချိန်မုံနိုင်လို့ဆိုတော့ချိန်မုံနဲ့နေရမယ်။နော်ပြီးသူတွေလာပြီးတော့အကြံပြုတာရေးအားကြီးပဲကျေစွတ်ကြပါဘူး။ကျွန်တော်ဒီညမှာပြီးသူတရားအကြံပြုတာပေါ့နော်။အဲ့ဒါလေးကျွန်တော်ဝေမျှချင်တယ်။ဆိုတော့ကျွန်တော်တို့ပြောပြမယ်ဗျာ။လင်းမြန်ဆိုတာကအချိန်နဲ့တက်အချိန်တအားပြရတယ်။ဆိုတော့အချိန်နဲ့တက်ရတဲ့အခါမျိုးလင်းပြည့်လန်းဆိုတာက နော်လင်းပြေးလန်းဆိုတာကတော့ချိုးမှုညียดရတာပြည်နော်ချိုးမှုညียดအဲ့လင်းပြေးလန်းကိုကျွန်တော်တို့ဖြတ်နိုင်ရပြည်ဆိုတော့ကျွန်တော်တို့ဘယ်လိုဖြတ်မလဲအဲ့လင်းပြေးလန်းကိုနော်အဲ့ပုံမှာကျွန်တော်တို့ဂျိုင်းနေခြင်းတွေဖြတ်သွားရင်လင်းပြေးလန်းကိုဖြတ်ပစ်ရတာနောက်တစ်ခါကြာတော့အဲ့ဒီလင်းပြေးလန်းပုံမှာနော်ခဲရို့ သေတာတို့လိုမျိုးဟာပြီးရှင့်နေရင်လေအဲ့လိင်မြတ်ပြတ်ချက်တက်လိုက်တယ်နဲ့ပြတ်ချက်နောက်ဆုံးပြကျွန်တော်ပြောမယ်အဲ့လိင်ပြေးလန့်ပုံမှာနော်ကျွဲ့တို့နှွားတို့စိတ်တို့ခွေးတို့ယုံတို့ကျွတ်တို့နော်ခန့်နေနေတော့မှအဲ့လိင်မြတ်တက်လို့မရဘူးနော်အဲ့အာကြီးအဲ့တာကြီးပြတ်ချက်ဆိုတော့ကျွန်တော်တို့ဒေါ်လာရင်းပါနော်ဒေါ်လာရင်းပါ เงินเดทค่าจ้างอะเชิงอยู่บี้ลงอะสิเดញានគូបี้លូវရတဲ့အပိုင်းရှိတယ်ဆိုတော့ကျွန်တော်တို့ကစစ်စားမှာပေါ့ဗျာเนาะတို့တို့လည်းရင်ခွင်တွေဖြတ်မယ်ဆိုရင်ကျွန်တော်បာလုပ်လို့ရအဲ့ဒီနီလာလေးတွေကကျွန်တော်တို့စစ်စားဖို့လိုတယ်စစ်စားပြီးတော့လုပ်လို့ရတဲ့ဟာကိုကျွန်တော်တို့လုပ်ပေးနိုင်ကောင်းတယ်เนาะဆိုတော့အဲ့ဒါလေးကိုကျွန်တော်တင်ပြတယ်ဆိုတော့ ဘွာ no no းဗျာလင်းပြင်းလမ်းညအမကောက်လို့နော်အမပြင်းလမ်းညမှာဂျိုင်းကြီးကွက်ဖြတ်အောင်လုပ်မလားနော်ဒါမို့အဲ့လင်းပြင်းလမ်းပုံမှာခဲတွေကြောက်စက်လိခဲတွေကိုကျွန်တော်တို့ဖြတ်ထားနိုင်မလားဒါဒါဒီလိုပဲဗျာဟိုအိုင်ဒီယာတွေလိုက်ပြောအရင်စဉ်းစားအကြည့်ပေါ့ဗျာနော်ဒါမဘို့ညဗျာလင်းကွင်းနေဟုတ်နော်စိုက်တဲ့အုပ်မောင်းသွဲမလားခွေးတုပ်မောင်းသွဲမလားပေါ့ဗျာစဉ်းစားကြည့်ဘုကျွန်တော်ပြောတာဗာနော်ဒါကလုံးလုံးရနိုင်ခြင်းရှိမရှိ ဒါကလင်းကွင်းမှာမြင်တယ်ကျွန်တော်လည်းမသိဒါကဒိသဆိုင်ရာပြည်သူတွေနော်အပြိဆုံးပဲဒါမို့လေအဲ့ဒီဒိသမှာလင်းကွင်းမှာဗျာကြွက်တွေတွားหล่นမလားရုံတွေတွားหล่นမှာသဘောပြောတာဒါတွေကဟာဘမဟုတ်နော်ကျွန်တော်တို့စစ်တိုက်ရနေရမယ်ဏီပေါင်းစုံနဲ့လုတ်ခရရတယ်ကပတ်စစ်ရာစုနေမှာရှိပါ ဆ so, ိုနီးပန်းဆုံးဆိုတဲ့နေရာမှာနီးပန်းဆုံ so, းကျွန်တော်တို Now, ့စဉ်းစားဖို့လုပ်တယ်။နောက်ဒီစစ်ပွဲကြီး၄လိုင်းမို့ဆိုတာကကျွန်တော်တို့อ่ะစိတ်စီစီထားပြီးတော့သေသေချာချာပလန်ချပြီးတော့เนาะအုံနောက်နဲ့စဉ်းစားပြီးတော့နှလုံးရည်နဲ့တက်ရတာဒီလေအများကြီးရှိတယ်။ဆိုတော့စဉ်းစားကြည့်ညာเนาะဒီကျွန်တော်တို့ဘယ်လေရင်ခွင့်တွေကိုကျွန်တော်ဘာလုပ်လို့ရအောင်။နောက်တစ်ခါကြာတော့ဒီလေရင်စီးတွေเนาะမြမပီကောမရောက်လာအောင်ဘယ်လိုဖျက် เบตไทมี่ก็เบคอมปานี่ก็ยောင်းနေတာแหละဓာတ်၄ကိုကျွန်တော်တို့ရောင်းဖျက်ပို့လိုတယ်လင်းစီတီမြန်မာပြည်မှာမချက်နိုင်စိတ်ကြတယ်အဲ့ဒါဒက်ဖင်လीဆိုတော့တို့အာကိုင်တော့ရစတက်တီးရုပ်ပေါ့နော်ကျွန်တော်တို့ဘလုံးနီးတဲ့ဟန်တာမလဲပေါ့ဒါလေးကြီးလဲစဉ်းစားပို့လိုပါတယ်နောက်တစ်ခုကနှီးပေါင်းစုံတယ်နော်နှီးပေါင်းစုံတယ်ကူညီရတဲ့နေရံလတ်ွေလောက်နိုင်တဲ့အဖွဲတွေကိုကူညီပါလို့ကျွန်တော်တင်ပြတယ် sọrọ ladule launani abuola yi sura ga a gu n'ezi na eminyanta olayi iji ma na gbabbe biya ne ya kwuo iba obi azu a shee edo o ashe na oga atoolayi ya sa ma a no janaroga eni jibeeti no aguro ma hugu no aguro ma hugu gu abunola ya soro akwuo ya si banzu koola bi no ဒီရာဇံကကွေတက်ဘက်ဘောင်းစုံเนาะနော်ပီဒီယဘောင်းစုံမြို့ပြပြောက်ကြဘောင်းစုံနောက် KNU တို့ KAI တို့ဆိုတာတကယ့်ကိုကိုရီးယားနောင်တော်တက်ဘက်ကြီးလိုက်လော်လော်လာလာတက်သိပြအဲ့တော့ကျွန်တော်တို့ပြီးသူတွေကိုတင်ပြခြင်းလာကကွန်ဂျီပါဆိုတဲ့နေရာမှာအရင်တော့ကကျွန်တော်တို့ကအန်ဂျီဘက်စီတော့အန်ဂျီကိုပဲကွန်ဂျီပါလို့ပြောရတာပေါ့နော် အခုကျွန်တော်တင်ပြကျင်လာကအားလုံးကိုကူညီပါလို့တင်ပြကျင်လာလက်တွေ့လုပ်နေတဲ့အခွက်တွေကိုကူညီပေးပါเนาะဘောက်လို့ဆိုအရေးကြီးတာဒီတိုက်ခွေဤနိုင်กว่าဘုဒီဒေါ်လာယင်းဤနိုင်กว่าဘလိုနီးနေတိုက်တိုက်เนาะကိုနိုင်ဖို့အရေးကြီးတယ်ဘဒုကိုလူလူဘဒုကိုဂူဂူဒီဒေါ်လာယင်းဤနိုင်ဖို့အရေးကြီးတယ်ဒါကြောင့်မို့လို့เนาะကျွန်တော်အနေနဲ့တင်ပြကျင်ပါတယ် အဖွဲအစည်းပေါင်းစုံကုပါเนาะအဖွဲတိုင်းအဖွဲတိုင်းဒီသက်ဆိုင်ရာကာကွယ်ရေးတပ်ဖွဲ့ညเนาะကျွန်တော်တို့စ गाई ပိုက်စင်းပတ်เนาะအိပ်ပတ်ဒီဆိုလို့ရှိရင်လည်းကြိပ်ပါဗျာเนาะလင်းပြစ်လက်လက်တွေလူရယ်ဗျကရင်ညီပတ်လင်းပြစ်လက်လက်လူတာပဲเนาะကျွန်တော်တို့ရန်ကုန်မင်းသလေးမအောင်လို့လူလာလူတာပေါ့เนาะเนาะလူတာပေါ့ တော့အဲ့ရဒီကိုကျွန်တော်တို့တက်စင်ပြီးနိုင်လည်ဆိုရင်ကျွန်တော်တို့ရန်ကုန်မန္တလေးပြည်ဒါတွေပါကျွန်တော်တို့သာလက်နက်ကိုအဲ့ဒီပခုံးထမ်းလင်းပြည့်လက်နက်ရှိရန်ကုန်မြို့ကเนาะမန္တလေးမြို့ကမကွေးကတောင်ငူကလင်းနေနေပြန်တက်လို့မရအောင်လုတ်ပြီးလို့ရကျွန်တော်တို့မြန်မာပြည်အနောက်မှာ ဒေနသံပီသာတော်လိုင်းသူရဲကောင်းนี่အများကြီးပဲလက်နဲ့မရှိသေးလို့အနေထားတရားရရเนาะအနေထားတရားရရအရက်သားအတွင်နဲ့ကိုကြောင့်ဖြတ်အော်ဆိုလေးစီးတွေကိုတဲ့နော်ဂျန်ကိုကသီလဝါကနေစက်ကောင်းစီအထွတ်ဆတ်လုံးကနေဝဲပီးနေတယ်ကြပါလေတဲ့နော်ဆိုတော့ไอ้ဂျန်ကိုတို့သီလဝါပေါ့နော်သီလဝါဆိုစိတ်ကန်းပေါ့နော် အဲ့ကုမ္ပဏီလေနော်ဒန်ကိုကုမ္ပဏီတို့ဒါပညာပေးရမှာပေါ့စင်ကာပူကတော့နော်ဒါစင်ကာပူနေညီကိုမောင်နှမတွေနဲ့ကျွန်တော်တို့ဒီအဖွဲစည်းတွေပေါ့ NUG ကအပြအဓိကလှုပ်တင်တာကဒီနိုင်ငံတကာ pressure နဲ့နိုင်ငံတကာအကူအညီရောက်အဓိကလှုပ်တင်တယ်ဒါကျွန်တော်မြင်တာစစ်တိုက်တဲ့အပိုင်းကိုနော်ငွေချစ်ထောက်ပံ့တဲ့အပိုင်းတော့လှုပ်တင်တယ်ဒါပေမဲ့ကိုယ်တိုင်ဦးစီးတာကြတော့တိုင်းသားလက်နက်ကိုင်အဖွဲတွေရှိတယ်ဒေသဆိုင်ရာကကွယ်ရေးတပ်ဖွဲ့တွေရှိတယ်သူတို့ကဦးစီးလိုက်တယ် ကျွန်တော်အဲ့လိုပဲပူပွက်နေလဲမြင်တယ်။ဘာလို့ဆိုစစ်တိုက်တယ်ဆိုတာကကျွန်တော်ကမြေပြင်အနေထားနဲ့လောက်ရတာဆိုတော့မြေပြင်မှာလက်တွေ့လုပ်တဲ့အပိုင်းကြီးကအဲ့ဒီခေါင်းဆောင်တွေကတို့ကိုပုံသိတယ်ဒါကျွန်တော်အမြင်ပြောတာ။အဲ့တော့ခုနကဒန်ကောကစင်ကာပူကဘာလို့ဝယ်လို့ရလဲ။ဒါမျိုးတွေကကြာတော့ NUG ကဒါကနိုင်ငံတကာပေါ့ဆက်ဆံရေးပေါ့။တော့အဲ့ဒါကြီးလက်ရှိတဲ့အခါကြတော့အစိုးရတည့်ရဆိုတဲ့အခါကြတော့ဒါလုတ်ပေးလို့ရတယ်လုတ်တိုင်ပင် ဒါကျွန်တော်တို့ပဲပူပွန်လည်းလည်းမြင်တယ်။နော်။နောက်တစ်ခါကျွန်တော်တို့ကဒီနိုင်ငံတကာဆက်စပ်ရေးပဲဖြစ်ဖြစ်နိုင်ငံတကာ level ပဲဖြစ်ဖြစ်ကိုကခံစစ်နဲ့တိုးနေလို့မြင်ရအောင်။ကိုက tactical, offensive နဲ့ပေါ့နော်။ Chem offensive ပေါ့။နောက်တစ်ခါကြောက်လည်းမလဲဆိုတော့ကိုက challenge လုပ်ရမယ်။နိုင်ငံတကာကိုလည်း challenge လုပ်နိုင်ရမယ်။နော်။နိုင်ငံတကာအောင်တာเสียရမလို့ हूं ကြောက်เสียရမလို့ challenge လုပ်နိုင်ရမယ်။အဲ့ဒီနဲ့သွားရမယ်ကြာ။နော်။ဆိုတော့နိုင်ငံတကာကိုဆက်စပ်တဲ့နေရာမှာအေးနော်ကျွန်တော်တို့မြန်မာမိုင်းဆက်ကခဏချက်လာကြလား။ နိုင်ငဲရကောက်နိုင်ငဲရကောက်လူဆတ်ဆာနိုင်ငဲရကကအားနာလို့မရအောင်ကြောက်လို့မရအားနိုင်ငဲရကပဲအဲ့တော့ဗျာအခုကျွန်တော်တို့လော၄ကောနော်၄ကောဘုံကျဲရင်ဘုံကျဲတော့နိုင်ငဲရကဗျာနော်အခုတန်ယုံနေပေါ့တန်ယုံနေကဒီနေ့စတိတ်မန့်ကျွန်တော်တွေ့ပါနော်စိတ်ပူလေစိုးရင်တွေ့ကြကအဲ့လိုနေတော့မရဘူးဆိုတော့ကျွန်တော်လည်းသိတယ်ဆိုတော့ဒီနေ့မှာနှစ်ပိုင်းပြကျွန်တော်တင်ပြတယ် โซน energy สรอกะตะแกกอลนจีนมาเรบิโรเครซียันเนี่ยไอโลตาเมียนทาไล่สรอกตูรอกตะคูเล่มเลยสุยย่าตะลูอสิสิจูนดิสนิญญ่าเรสรอกปะเรบานเซมาเนาะตูรอกอ่ะอะลูบิวซาทုတ်ตาเลอีเนเลิกเปาะเนาะสุยเนไสปูเดเนาะบาเล่มเลยญ่าเล่มเปาะสะกะลงนี่ดาแมอี้สะกะลงนี่มาอามะสิล่ะสรอกชีเทนดาลาชีอะดาอะมาเลโลเดสุย soy aim ပြီးတော့နောက်ပိုင်းကြာလို့ဆိုရင်တို့ကဝင်းနေလာလိုက်ဆိုတော့အဆင်ဆင်သွားတော့เนาะအဲ့ဒါဒီလက်တွေ့အဆင်နေမလာလို့ဆိုတာလာလို့ရတယ်လာလိုက်ဒါပေမဲ့တို့တို့က pick the box ဆိုတော့အဆင်ဆင်ကိုလုတ်နေနီးစနစ်ကအနောက်တိုင်းကပြင်ညာရည်နေစပြီတော့တို့ရဲ့ဝန်တန်းလောကမှာရောเนาะနိုင်ငံတကာ level mechanism တစ်ခုလုံးမှာဒါကသွားနေလာကြအဲ့လိုနေသားကြနေပြီဖြစ်တဲ့တော့နိုင်ငံတကာအဲ့လိုပဲသွားမှာเนาะ ဒါတလန်နိုင်ငံတကာရဲ့အနေထောက်ကျွန်တော်တင်ပြကျွန်တော်ဒီဥယောပကူနှစ်ပေါင်း20ကျော်လောက်ရှိပြီဗောနော်ရောက်လာတဲ့ခါမှာကျွန်တော်တို့လိမ့်လာတွေ့ရှိရတာကျွန်တော်ဝေမြတ်ဆိုတော့နိုင်ငံတကာအဲ့လိုပဲဘိုးဘော်အဲ့လိုဆိုရင် ਨੇ ဆိုတော့စိတ်မပြတ်သွားနဲ့အဲ့ဒီမှာအားပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကနော်တချို့တွေပေါ့အားမလို့အားမရနဲ့ဟိုသွားဆင်းတယ်နော်သွားပြီတော့ဝေးပြန်တယ်ပေါ့ဆိုတော့ကျွန်တော်အနေနဲ့ဗျာသူကလည်းလုံးပိတ်ကြကြနေတော့စဲတာတော့ကျွန်တော်အားမပြေလို့ တော်မင်းတကယ်လုံးပြင်းပြတ်ထက်တာနေတော့ပြောတာကတော့အားပြည့်နော်နောက်ဆုံးပြဘာကြောက်လဲဆိုတော့ကျွန်တော်တို့ကမများပြောနိုင်ဘူးလူပဲအဲ့တော့အားနာပါတယ်သွားမပြောချပါနဲ့ဆိုပြီးတော့ကျွန်တော်မတားဘူးအဲ့တားတဲ့ချိန်မှာကျွန်တော်မပါဘူးဘေတန်ယုံကပြောလို့နော်ဘုရားမြန်မာဘိသူတွေကမင်းတို့ဇိုးရင်နေုံမဲငါတို့ဘိသူတွေသေတော့မယ်ဆိုပြီးတော့ပေါ့ပြီးတော့အားမလို့အားမရနဲ့သွားပြောတာပြီ ကောင်းတော့အပေါင်းလက္ခဏာလုံးရဖြစ်တယ်။မြန်မာလိုပြောပြောအင်္ဂလိပ်လိုပြောပြောရတယ်။မြန်မာလိုပြောရင်တော့유니ကုတ်တွေရေးပါ။နော်အော်တိုထရန်စလိတ်တွေရှိတဲ့အတွက်သူတို့ကအနည်းစားဆုံးနားလည်တယ်။နော်အင်္ဂလိပ်လိုရေးနိုင်တော့ကောင်းတယ်။နော်အင်္ဂလိပ်လိုရုံးနိုင်တာကောင်းတယ်။အဲ့တော့တွားပြီးတော့ကိုကတွားပြောပါပြီးသူတွေတွားရေးပါဒါကလက္ခဏာ။ကုလားတမကဖြစ်ဖြစ်နော်နောက်ရက်ကျတော့တန်ရုံးနေဖြစ်ဖြစ် ละกันไอ้มาอาปาเนาะอาบาซีเกษกเนี่ยมิตรตาหมอนแล้วปาเลยเด้เฮ้ยพี่อย่าไอ้คอมปานีนี่เนี่ยไอ้สีเย็นนี่ป่ะเนาะนักงานตกายเนี่ยดาดาๆเรารู้ซันซีลิสต์เค้ามาปาตล่ะเราก็เรารู้ปิดตัวริกาบโลเย็นอยู่โลยากมั้ยเลยสอเรารู้หล่มเลยสรุปดันโกเนี่ยกูมะมิตรตาหมอนล่ะพี่ไอ้กองนี่ไอ้ไซซีซายคอมปานีนามเค้าอะไรดิกูเรารู้ญุบแปปอกจ้าริกาปัญญาไปมั้ยเนาะปัญญาไปมั้ย ဒီကောင်လေးရန်သူကိုအားပေးတဲ့အတွက်ဒီကောင်သူရန်သူနော်ရန်သူနဲ့ပူးပေါင်းဆောင်ရွက်ရင်ရန်သူဆိုတဲ့အခါကျတော့ရန်သူကိုကျွန်တော်တို့ကရန်သူလိုပဲလုပ်ရမှာပါဆိုတော့ကနော်ကကကျွန်တော်တို့ဒီနိုင်ငံတကာ level ပေါ့ဗျာနော်အဲ့အရာတွေကိုကျွန်တော်တို့ပြောတာတွေကိုကျွန်တော်လက်ခံပါတယ်လက်ခံတဲ့အတွက်လက်ခံတဲ့အတွက်ဒါကြောက်ဘူးလို့လဲနော်အားနာစီရမလို့ဘူးကြောက်စီရမလို့ဘူးဒါပေမဲ့အเจ้าကြောင့်လည်းပြောနိုင်တော့ကောင်းတယ်အဲ့ဒီမှာအားပါ အရာတပိုင်းဆိုတော့အရာတွေကဘာဖြစ်လာမလဲဆိုတော့ပြီးသူတွေကဒီမှာဒီလောက်ကိုပြောနေပြီဆိုပြီးတော့တို့နိုင်ငံအစိုးရကြီးเนาะအစိုးရကြီးတို့ကပြန်ပြီးတော့တင်ပြเนาะဦးကျွန်တော်တို့မြန်မာစကားမှာရှိတယ်မလားဗာလေငိုကြတဲ့ခလေးကမတော့ရတယ်မုတ်စားတယ်ဆိုတာเนาะဆိုတော့နိုင်ငံတကာ၄ဘက်မှာဆိုရင်ငူပြအမှန်ပင်မငူပြရင်မရနောက်တစ်ချက်နိုင်ငံတကာနဲ့ကျွန်တော်တို့ အရေးကြီးတဲ့အခြေကားတွေပြောမယ်။နော်။ပြီးသူတွေအားလုံးလော်ဘီလုပ်တဲ့လူပဲဖြစ်ဖြစ်၊နော်ပြီးသူပဲဖြစ်ဖြစ်၊ကမ်ပိနေတာပဲဖြစ်ဖြစ်ဒါမှမဟုတ်အရက်သာပြီးသူပဲဖြစ်ဖြစ်ကျွန်တော်တို့အရှိတ်တိုင်းကမြန်မာတွေပေါ့။ကျွန်တော်စကားပြောရင်ဂျီပြုံးပြီးပြောလို့ရှိတယ်။တော့ချေကိုးနေရင်တော့မှဂျီပြရလိမ့်စီ။ပြုံးတဲ့ဒါကျွန်တော်ရဲ့ culture ။ဒါဒီပေါ်မှာကျွန်တော်ဘုံကြေ။တော့နောက်တိုင်းနဲ့ပြောရင်ဖြစ်ဖြစ်နောက်တိုင်းမီဒီယာနဲ့စကားပြောရင်ဖြစ်ဖြစ်။တန်မှတ်တွေနဲ့ပြောရင်ဖြစ်ဖြစ် low อ่ะไม่ใช่ป่ะไม่โยมไม่เปียมาละดอด้าถั่วเลยยาเลยงูเลยยาละได้โอเลยเราตําแจเลยเนาะอ๋อปูม่าเลยไปเด้เนาะโอเคภัเฮ้ยบิดันกูปูม่าเนาะบมาเลยเราตําปูม่ามญามิตรหมดเนาะเฮ้ยภัดีกองนี่เฮ้ยดีกองนี่เนาะสียอดดีกองนี่ก็หลุดไปได้เลยสุดแล้วดีกองนี่ก็เราจะอึดไปอ่ะมาบ่ถ้าเจอนี่สีตาร์เก็ตดีเว้ยนี่เนาะว่าแต่เราก็ยันตุลีนเอียนเมียน လေမလုံးရအောင်စီရထောက်ပံ့နေဆိုတာဒါညာသူเนี่ยသသားတွေပဲအဲ့တော့ညာကိုတို့ညာမြစ်တာဘုံတို့ဟုတ်လားကျွန်တော်ပြောတာမှန်လားပြညာမြစ်တာဘုံဖလားကွန်မတီနေမရနောက်ကြကျွန်တော်ပူမာလာပူမာလာနော်ပီယူအမစပူမာပါနော်အဲ့ဒီကွန်မတီတို့တို့ရဲ့ young ជုတ်တွေဘယ်မှာရှိလဲဗျနော်တို့ရဲ့ကွန်မတီ young ជုတ်တွေနော်တို့ရဲ့ကွန်မတီဒီ တော်သူစီရင်ဒီဒါ၄ကိုကျွန်တော်တို့ကเนาะစုံ့မအောင်မေเนาะအပြစ်ပေးရမယ်ဒါဒီဒန်ကိုမြားမြတ်တော်ဘီမော်အရိယာတွေအကောလုံးဒီကျွန်တော်တို့ရန်သူတက်ကတ်တွေဖြစ်ပါတယ်เนาะဒါလေးကိုကျွန်တော်တင်ပြတယ်ဆိုတော့ကျွန်တော်စစ်ပွဲကိုတိုက်ရနေရမယ်ကျွန်တော်ကတခါ၄ကြောက်လို့ရှိရင်ညကိုရည်အနီးနားမှာရှိတဲ့ပေါ့ပေါ့ပါပါလေးတွေလည်းထင်စရာရှိတယ်ဒါပေမဲ့ဟို တော်လီကို challenge ဖြစ်စီရတူကိုเนาะဒီလောက်ဘောက်ဆိုတကကြမဖြစ်နိုင်ဘူးဆိုတဲ့ဟာတွေကိုเนาะမဖြစ်နိုင်ဘူးဆိုတဲ့ဟာမျိုးကိုဖြစ်အောင်လုပ်ရတယ်เนาะဆိုတော့တဏ္ဍာရန်လုံးပါလာအောင်ဟုတ်ပြီညเนาะတဏ္ဍာရန်လုံးပါလာအောင်လုံနိုင်တဲ့ခေါင်းဆောင်เนาะကျွန်တော်တင်ပြချက်မှာเนาะအဲ့ဒါကဒေါ်လိုင်ကြီးကပဲသူ့ဘာသူဝေးဖြွာပြလေဒေါ်လိုင်ကြီးကသူ့ဘာသူဝေးဖြွာလာလေเนาะကျွန်တော်အဲ့လိုပဲတင်ပြချက် စလုံးလုံးလောစင်မှာជីជីပြเนาะជីជីအဲ့ဒါကကျွန်တော်တို့ကဟို society နဲ့လဲစိုင်းရယ်เนาะကျွန်တော်တို့ individual ပေါ့တဦးချင်းနဲ့စိုင်းတလို့ကျွန်တော်ဒီ society တခုလုံးနဲ့လဲစိုင်းတယ်တဦးချင်းမှာကျွန်တော်တို့ကိုယ့်ရဲ့စိတ်ချက်လေးတွေကောင်းမှုလုပ်တယ်ပါတယ်ဘူးပေါ့เนาะဆိုလိုချင်တာဗျာကျွန်တော်ကမကောင်းလို့ပြောတာမဟုတ်ဘူးကျွန်တော်တချို့哦မြတ်မြတ်တာမို့ねဟုတ်ကဲ့ဗျာခြေစုပ်ပါမြတ်မြတ်တာမို့ဟုတ်ပြီမြတ်မြတ်တာမို့ရဲ့ ဒန်ကိုရပြမရနော်တုံးခုဟုတ်ပြီနော်ရတုစက်ခွေးတွေရလေးမြန်နီနော်စီရောက်လုပေးနေတဲ့ကုမ္ပဏီတွေနော်ပြီးသူတွေကျွန်တော်ဒီကနေပြတော့အတီးလဲခြင်းညာပါတယ်မြတ်မြတ်တာမော်ဒန်ကိုဘူမာနော်အိုက်ဆိုင်ဒီမှာစီမထက်ပါလဲဗျာနော်သပိတ်မတ်ပါနော်အဲ့ဒီတို့ရဲ့ကုမ္ပဏီတွေနော်သူသပိတ်ပိုင်းစင်နေပေါ့တို့တို့ဒီကျွန်တော်ရဲ့ပြစ်မှတ်တွေပါရတုတွေပါ ကျွန်တော်တို့ချိန်မုံမှုလို့ပါတယ်။တေးကြပါတယ်။မြတ်မြတ်တာဘုံဖြစ်ဖြစ်၊ရန်ကုန်ဖြစ်ဖြစ်၊ကူမားဖြစ်ဖြစ်စစ်ခွေးတွေဘောင်းပီချွတ်နေပါနေပါလို့။ဥဝင်းမြမြိတ်မစင်ကာပူကိုရောက်နေပြီစီပွဲဆမ်းဘယ်ဥဝင်းမြလဲကြောက်။အေးဘူတခင်အောင်စမ်းပေါ့ဗျာ။ကျွန်တော်ကတခင်အောင်စမ်းလိုပဲကြောင်းခေါ်ရဲ့နော်။ တခင်အောင်စန်းလည်းစင်ခေါ်မှုတွေအများကြီးရဆိုင်ခဲ့ရပါတယ်နော်ကျွန်တော်လွတ်လပ်ရေးကြိုးပမ်းမှုကာလမှာတခင်အောင်စန်းတို့ကြာတော့ကျွန်တော်ပြောပြမယ်ကျွန်တော်တို့ဒီတက္ကသိုလ်ပေါ့နော်ကျောင်းသားတပိတ်ကြီးနော်ရှိတယ်တခင်လှောက်ရှားမှုတွေရှိတယ်နော်နောက်ရက်ကြကျွန်တော်ဆစ်ပညာသင်နေရေဘော့သုံးခြိတ်လှောက်ရှားမှုတွေရှိတယ်နောက်လွတ်လပ်ရေးကြိုးပမ်းမှုတွေရှိတယ်ပေါ့နော် 睇下我先邊個係嘛？點解我話唔識佢？咩咩咩都冇噶，我唔係好俾尊重吧？嗱，睇下我先咯，嗱，真係邊個嚟？大家都張大波啊，佢唔係嚟嘅，嗱，拆得嚟嘅，嗱，細招嚟嘅，嗱，我唔認住嚟嘅，所以愛情嘛，睇下我先咯，大家都張大波啊嘛，愛情嘛，先你阿江總幾時嚟嘅？嗱，江總幾時嚟？ ဆိုတော့အဲ့မှာဆိုရင်ကျွန်တော်မှတ်မိသလောက်ဆိုရင်အဲဒေါက်တာဘမော်ရုနော်အဲ့လိုမျိုးပေါ့တခင်ဘသောင်းလို့ဒတာဆီနီယာသောင်းဆောင်ကြီးရေရှိတယ်နော်နောက်တစ်ခါကြာတော့ဖေခုစိန်လှူရှားမှုတွေလုပ်ခဲ့တယ်ဥပဖီရုနော်ဥပုရုဥပရှိန်လို့နော်အဲ့ဒါ၄ရှိတယ်နော်ဆိုတော့ကဆိုတော့ကတရော၄က ဟုတ်ကဲ့ဗျာချစ်စပါနော်တို့တွေကတခေအောင်စမ်းလက်ထက်ကတခေအောင်စမ်းကလူငယ်လေးရှိသေးတယ်အဲ့ဒီအချိန်မှာတခေအောင်စမ်းပြောရင်လည်းမြန်မာပြည်လုံးမပါသေးဘူးဆိုတော့နှစ်ပေါင်းများစွာကပျက်သန်းပြီးတော့မှတခေအောင်စမ်းပြောတဲ့အချိန်မှာမြန်မာပြည်လုံးပါသွားတော့ပေါ့နော်ဆိုတော့တခေအောင်စမ်းထည့်ကျွန်တော်စီနီယာကြတာကကျွန်တော်မှတ်မိရရင်ဟိုစတီဆဆပြရမှာဆိုရင်ဒေါက်တာဗမော်ဗျစတီဆဆဆိုတော့ဒေါက်တာဗမော်ကနော်ကျွန်တော်တို့ ဒီနိုင်ဝင်လုတ်တဲ့အချိန်မှာဒါအကြီးဆုံးပဲเนาะဒါ nature လောက်မှအကြီးဆုံးပဲလုတ်တဲ့အချိန်မှာတခေအောင်စန်းကကာဘွေးဝင်ကြီးပေါ့အဲအဲ့လိုပုံစံမျိုးပဲရှိခဲ့တယ်နောက်ရကြတော့ဒီဒီဂလုံးဥသောဆိုတာဆိုရင်လေဥသောပေါ့ဗျာเนาะဒီဂလုံးအဖွဲဒီဂလုံးဆရာစံတို့ရဲ့ရေးတော့ပို့ထတဲ့အချိန်မှာเนาะဂလုံးဒီဘက်ကနေပြီးတော့ဆင့်နေလိုက်ဖဲလို့ဂလုံးသော့ဆိုပြီးဖြစ်တယ်လို့ကျွန်တော်မှတ်သားခဲ့ဘူးလေစာထဲမှာเนาะဆိုတော့ senior တွေရှိတယ်ဒါပေမဲ့ ตระเข่อ๋องแซนน่ะ조사တဲ့အချိန်มาเลยลุงเหเลลี่เนี่ยดิอเซสเซน조사พี่ออกมาผิดละวะสรอกเดี๋ยวเนี้ยเหมียวเปาะเ бя ดีตะเข่อ๋องแซนน่ะโซเรไอฉิงกาล่าตะคูอยู่เกยอะดีลลุละไอจูเป๊าะมุโซเรดอลายเยจีหยะมวยถုတ်ไปไลด์เน่ปองย้าโซไอฉิงอยู่เปยละคามตะเข่อ๋องแซนผิดละเนาะโอเคเ бя เนาะตะเข่อ๋องแซนผิดละไอ้ฉิงมาตะเข่อ๋องแซนပြောในสกาคุบีตูอะน่าท่อง ပြူမာကလင်းစီသွင်းတဲ့ကောင်မတဲ့တိလူဝမှာအထိုင်မှာသူဘေးဝင်းကမြတ်မြတ်တံပုံကဟုတ်ပါပြီဂျေဇုပါဗျာနော်ဒံကိုရဲ့ပြူများရင်မြတ်မြတ်တံဝမွန်ရင်အဲဒီသုံးဆိုင်စီလုံးဝမထက်ပါနဲ့ကျွန်တော်ခုနကစကားကိုပြန်တော့ပါယဒီချိန်မှလေညီမတပီလုံကနော်စုစည်းနိုင်တဲ့ခေါင်းဆောင်ဆိုဒေါ်လိုင်အေးကရေတော့ဘူးကြီးကသူ့ပါသူ့ငွေထုတ်ပြီးလိမ့်မယ်ငွေထုတ်ပြီးမယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကနော်ဘဝဝင်ပတ်သက်နေတဲ့အယောက်ချင်းစီတိုင်းကကျွန်တော်တို့ طب ওরা تجيبོ་ လူလေတိုင်းပြီးအရေးကိုရှေ့တန်းတင်ဘူးလို့ဒီနည်းရမယ်ကျွန်တော်ဥပရေဟိုပါဥပမာ2ခုနဲ့တင်ကြချင်ပထမဥပမာကမြန်မာပြည်ဥပမာဆရာမြန်မာပြည်ဥပမာဆိုရင်ကျွန်တော်တို့ဒီလွတ်လပ်ရေးကြိုးပမ်းမှုเนาะတကယ်လွတ်လပ်ရေးရောက်ကန်ဒီအပိုင်းကြီးပေါ့တခင်အောင်ဆန်းကเนาะအရေးကြီးရှိတယ်ဆိုတာကိုသိတယ်เนาะ それからじゃろあえてချိန်မှာทခင်အောင်แซ่แทซีเนียร์ jaer ကောင်းဆောင်ကြီးတွေရှိတယ်เนาะဥမာဆုံးทခင်အောင်แซ่အကူအရင်းဥပဝဲเนาะအသက်ကြီးရဗာပဲဖြစ်เนาะဒီတော့ဥပချိုတို့ทခင်မြတို့เนาะကောင်းဆောင်ကြီးတွေရှိတယ်ပုတ်တို့ဒီပုဂ္ဂိုလ်ကြီးတွေเนาะနောက်じゃทခင်ကိုရမိုင်းတို့เนาะဒီပုဂ္ဂိုလ်ကြီးတွေက ပခင်အောင်ဆန်းပခုံးထန်တင်ပြီလားဒါဒီမြန်မာပြည်အတွက်ကံကောင်းခြင်းလက်ဆောင်ပဲဒါကြောင့်မို့လို့တခင်အောင်ဆန်းဆိုတော့ပေါ်ထွက်လာပြီးတော့မြန်မာပြည်လွတ်လပ်ရေးရအောင်လုပ်ပေးနိုင်ခဲ့တယ်နောက်ကျွန်တော်တို့1988เนาะနောက်ပိုင်းပေါ့เนาะဆိုတော့အမေတော်အောင်ဆန်းစုကြည်ပေါ်လာတဲ့ အဲ့ဒီမတိုင်ခင်မှာလူပိများထင်ရှားတဲ့ခေါင်းဆောင်ကြီးတွေရှိတယ်။နော်။ဘဘဥတေဦးနာမည်ကြီးပြီးသားလူပိပြီးသားခေါင်းဆောင်ကြီးတတ်ကောအရက်ဘတ်ကောလေးစားရတဲ့ခေါင်းဆောင်ကြီးရှိတယ်။ဘဘဥဝင်တေရှိတယ်။ဒီဘဘဥဝင်တေတို့ဘဘဥတေဦးတို့ကပကုန်းထမ်းတင်ပေးတယ်လို့ပဲကျွန်တော်တင်စားခြင်း။မြန်မာပြည်နိုင်ငံရေးမှာအသက်အရွယ်ရရကော ဝါရရေ多多ာကြီးတယ်တော့တော့တောင်ဆန်းစုကြည်ပါအရေးချင်းရှိတယ်ဆိုတာကိုမြင်နေဒီကောင်းဆောင်ကြီးတွေကပကုန်းထမ်းပြီးတော့တင်ပေးခဲ့တယ်ဆိုတော့အခုຫນွေခုဒေါ်လာရေးမပါဘဲเนาะကျွန်တော်တခေအောင်ဆန်းတို့ခေအမေတောင်ဆန်းစုကြည်တို့ခေเนาะဒါတွေကိုเนาะเนาะဒါတွေကို ဒီဒီကြကြလေးပြောပြပြီပါမခင်ဆူးຫນွယ် ये အဲ့ဒါပါကိုသိကြတယ်ကျွန်တော်ပြန်ပြောပြပါနော်เนาะဆိုတော့အခုလက်စီပေါ့ဗျာနော်ဒီຫນွယ်ဥတော်လာရေးကာလာမှာညမှာတစ်ပြီလုံးကိုစုစည်းနိုင်လေကောင်းကောင်းဆိုတာတော်လာရေးကြီးကနေတက်ွဲရကနေပေါ်လာမှာပါပဲเนาะตุบอดဖြစ်သွားပါလိမ့်မယ်ဆိုတော့သူเยကောင်းဖြစ်ဖြစ်ကောင်းဆောင်ဖြစ်ဖြစ်เนาะကျွန်တော်ကဟိုအမွေပေးလို့မမြင်ရဘူးเนาะ trainin ပေးလို့မမြင်ရဘူး ตบักตอเลยยะมุยพ้อล่ะมุยพ้อล่ะน้าตึกุเจนอเช่มาติปยาเกดตุลูเจนเราติเนาะโกจูแทเนาะโกจูแทโกจูซอล่ะมิมิเนียยะยีเนาะมิมินําเมจีมิมิเครดิตยะยีเนาะอะห่าแทไดบีหลูญูเนาะดีปีตูเรกองซายี စီအနာရှိလာကလွမြရေးဆိုတဲ့ဥတီချက်ကိုပဲတကယ်ကိုဥစားပေးပြီးတော့နော်တကယ်လုံနိုင်မဲ့လူတွေနော်တကယ်လုံနိုင်မဲ့လူတွေသူ့ဘာသူပေါ်လာလို့ရှင့်သူတို့ကိုတကယ်ကိုနေရာပြန်ပေးပြီးတော့လုတ်ပေးနိုင်ကုန်လူတွေပေးကြတာတခုကတော့နော်တိုးလဲရေးကြည့်မှအဲ့လိုလူတွေမွေးဖွားလာလိမ့်မယ်အဲ့ဒါအမှန်ပဲနော် ជីជីလိုက်ကျွန်တော်တို့လွတ်လိုက်ဂျိုပတ်မှုကလာမှာជីជីလိုက်၈၀ဆင့်အောင်ပိုက်မှာជីជីလိုက်အခုဖြစ်လာလိမ့်မယ်ဆိုလို့ကျင်နာကခုနကလိုပေါ့တော်လည်ဤကြီးဆိုတာပြသူရဲ့ပါဝင်မှုအားလုံးပါဝင်မှု ਨੇ ဒီကိစ္စကဥဆောင်နိုင်မယ့်ကလည်းတကယ်ကိုကောင်းကောင်းဥဆောင်နိုင်လို့ရတယ်နော်တကယ်ကိုလူတွေကဥစားမှုပေးနိုင်လို့ရတယ်ဒါကတည်းဤကြီးနော်ကိုယ်လုံးနေတဲ့အလုပ်ကိုကိုယ်သိဖို့လို့တို့လို့ကိုယ်ဘာလို့မို့လို့လဲဆိုတာလဲသိဖို့လို့ వీ ဒွေအနေထောက်ကိုလဲသိဖို့လိုတယ်ဒါကိုလက်ရှိတော်လိုင်းရင်းမှာပါဝင်နေတဲ့ပတ်သက်နေတဲ့ပုံကူနေတဲ့အားလုံးကဒါကိုကျွန်တော်တို့ကလက်ခံပြီးတော့ဖြစ်ပေါ်ပြောင်းလဲလာတဲ့အနေထားနိုင်ပါเนาะအကုန်လုံးတော်လိုင်းမှာပါဝင်နေခေါင်းဆောင်တွေပေါ့ဒါကိုမြင်အောင်ကြည့်ဖို့လိုတယ်စစ်ကိုဆက်ပြီးတော့ပြောင်းလဲပြီးတော့တွတ်တက်လို့နိုင်ဖို့လိုတယ်နောက်တစ်ခုကျွန်တော်ရှေ့မှာတင်ပြခဲ့တယ်เนาะဆိုတော့တေယုတ်ဘီအကြောင်းကျွန်တော်ပြောမယ်တေယုတ်ကကုဗိနေဝါရ နော်အဲ့ဒါကိုတော့ပြောမှာမဟုတ်ဘူးဆိုလိုချင်တာကတရုတ်ပြည်မှာမော်စီတုန်းအန္တရာယ်ရတဲ့အချိန်နော်လောကကူနေဝင်တဲ့ကူသူကစိုးတယ်နော်တာမန်ပြားဆိုသတ်တယ်နော်တကယ်ကိုရင်ကျဲမှုတော်လိုင်းကြီးဆိုတာလုတ်ပြီးတော့ဘာသာတွေကိုလည်းသူတို့ဖြတ်စည်းတာနော်မော်စီတုန်းလုတ်လို့တရုတ်ပြည်မှာဗုဒ္ဓဘာသာကို꽽ပြတ်ခေရတယ်နော်ပညာတတ်တွေ꽽ပြတ်ခေရတယ်ပြည်စံကျန်းတာလေဆိုရင် အကုံသိင်းတယ်ပညာတတ်တွေအကုန်လုံးကိုလေတော်ထုံခိုင်းတယ်กระโดးမြန်နာလည်းလေတော်ထုံခိုင်းတယ်เนาะတို့တို့မှเนาะတို့တို့ red thua チュアရှိတယ်เนาะလူငယ်หนีဖို့ဗျเนาะ mossi dou ရဲ့လက်ကန်တို့အဖွဲရှိတယ်အဲ့ဒီ mossi dou မိမ့်မအပါဝင်ငါဟု comedy ဆိုတာလည်းရှိတယ်တို့တော့ကတူတော်ဆိုတာအဲ့ဒီသူရဲ့วาဒတစ်ခုကိုဖတ်ထွက်ထားပြီးတော့ ကွန်မြူနီဝါရအဲ့ဒီပေါ်မှာဖတ်တွေခါပြီးတော့အဲ့ဒီဝါရကိုအသက်ပေပီချစ်တဲ့မော်စီတုံးချက်အဲ့ဒီဝါရကိုစိတ်ကူးရင်ရွတ်သွားယုံကြည်တဲ့မော်စီတုံး ਨੇ မော်စီတုံးရဲ့လက်မညို့နောက်ကလူသက်သမားတွေချက်တင်ုပ်ပြီးမှလူသန်းပေါင်းများစွာအသက်ခံရတယ်လူသန်းပေါင်းများစွာအငတ်ပြီးနဲ့ကြုံရတယ် ดาจ๊ะมึงหลอตะยုတ်บีก็หนีไปแล้วมอซีดงละทับมาเนาะ2,900ปีลบวิ่งจนแล้วป่ะမြန်မာပြည်แท้ကိုခိုးဝင်လာတဲ့တရုတ်ဓာရင်းသားတွေအများကြီးရှိတယ်ငေါ်စီတုံးရဲ့တပ်ဖြတ်ဖြိနိုင်မှုကိုเนาะအဲ့တော့အခုထွက်ပြေးလာတဲ့ဟာအများကြီးရှိတယ်တချို့เหนื่อยบွားတွေဆိုရင်အခုမြန်မာပြည်ထဲမှာပဲတကယ်ကိုခြေကြပြီးတော့အများကြီးပဲเนาะရှိကျွန်တော်ဆိုလိုရှင်นาကမော်စီดงဘလောက်โซเก๋ ပြီးတော့เนาะပြီးတော့ဗာဖြစ်တယ်သူ့ဘေးနားမှာခေါင်းဆောင်နေရှိတယ်အဲ့မော်စီတိုဆိုတော့ကွန်မြူနတီခေါင်းဆောင်ကြီးကလောကကိုအာနာရှင်အာဓိပတိအထွတ်ထိပ်ကြီးဆိုတော့သူ့ဘေးနားမှာဝင်းရည်နေတယ်ချူအင် లై လို့ပါတို့သူခက်ကမပြောရည်အမခံရည်ကြောက်အဲ့ဒီအိပ်စိတ်မှာကျွန်တော်ပြောခြင်းနေအဓိက point ကလာပြီเนาะလာပြီတင်းဆောင်ဖိနေဆိုတဲ့လူငယ်လေးရှိတယ် အယပ်ပပုသတိလေနော်ပြုတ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 ်နဲ့ဒိန်ဆောင်ဖိန်ဆိုတဲ့လူငယ်လေးရှိတယ်ဒီလူငယ်လေးကဒိုးတက်တဲ့အတွေ့အော်ရှိတယ်အမြင်ရှိတယ်နော်အတွေ့အော်ရှိတယ်ဆိုတော့ဒိန်ဆောင်ဖိန်ကမတူ क्वे ပြတဲ့ယုံကြည်မှုတွေနဲ့ပြုတ်ပြေပြောင်းလဲရေးကိုလူလာတယ်ဆိုတာကိုရိတ်စားမိတဲ့မော်စီတုံးကမော်စီတုံးကိုအားပေးထောက်ခံတဲ့ပုံစံတွေကဒိန်ဆောင်ဖိန်ကိုသတ်ဖို့အမိတ်ပေးတယ် အဲ့ဒီဒိန်ဆောင်ဘែងကိုအဲ့လိုမျိုးလုပ်ပြီးအမိန်ပြရမှန်းဆိုတာသိရက်ခုနကမော်စီတုံးသားမှရှိတဲ့နော်ပြီးသူကိုချက်တော်လဲမော်စီတုံးကိုအာမခံရဲတဲ့ချူအန်ไลน์တို့နော်၎င်းကသိုးခေါင်းဆောင်ကိုသိသေးတယ်တရုတ်ခေါင်းဆောင်ကြီးတွေကမပါလို့လေဆိုတော့ဒိန်ဆောင်ဘែងကိုတတ်ခိုင်းတဲ့အချိန်မှာအမြန်ဖြတ်ပြီးတော့ဟိုးနေစွနေပြောက်ပုတ်လိုက်တယ်။ဖြတ်ထားပစ်လိုက်တယ်။နော် မောစီတုံးလက်ထက်မှာဘလောက်စိုးလဲအရင်စိုးတာเนาะပြီးသူတွေကိုတတ်တာတတ်တာတတ်တာဆိုတာเนาะနောက်တစ်ခါကြာတော့ရင်ချင်းမှုဒေါ်လင်ရေးဆိုပြီးတော့ဗုဒ္ဓဇံကံညီကိုစိတ်တ мя ရှေဟောင်းနေရောပစ္စည်းရောမိစို့ဖြစ္စည်းဓာတ်တွေလုတ်တယ်လဲမျိုးနင်းမိတတ်တယ်เนาะပတ်စံချမ်းသာလားအပြစ်ဆိုပြီးတော့တတ်တယ်ပညာတတ်အပြစ်ဆိုပြီးတော့တတ်တယ်ဘာသာရေးကောင်းဆောင်တွေကိုတတ်တယ်เนาะဟုတ်တယ်ဗမာလူကြတော့တိမ်ဆောင်ပင်လို့ရေးပါတယ်เนาะကျွန်တော်တို့တိမ်ဆောင်ပင်လို့ပေါ့ဗျာเนาะကျွန်တော်တို့အဲ့လိုမျိုးလိဖတ်ပါတယ် ပမာလူဆိုရင်တော့ကျွန်တော်တိတ်ဆောင်ဖိန်ပဲကျွန်တော်လိုက်ပြောပေးပါမယ်နော်ဆိုတော့ဒီမှာအင်္ဂလိပ်မှာကျွန်တော် D နဲ့ဆိုတော့ဒီမှာတရီကျွန်တော်ဒိန််ဆိုပြီးတော့ထွက်လိုက်ရှိတယ်โอเคတိတ်ဆောင်ဖိန်ပေါ့ဗျာနော်ကျွန်တော်တို့တင်နေတဲ့အတိတ်ဆောင်ဖိန်သူ့ပဲကျွန်တော်ဖတ်လိုက်ပါမယ်ဆိုတော့အဲ့တိတ်ဆောင်ဖိန်ကိုဖွက်ထားပေးလိုက်မောစီတုံသိတဲ့အခါမဲ့ခုနကခေါင်းဆောင်ကြီးရဲ့တဦးချင်းစီရဲ့စိတ်ချက်တခင်များတို့နော်ဒီတို့ဥပမာချိုးတို့လိုစိတ်ချက် ပါပါဦးတည်ဦးတို့ပါပါဦးဝင်းတဲ့လို့စိတ်ချတယ်เนาะသူ online တို့လို့ခေါင်းဆောင်ကြီးကပါလို့လေဟိုးပေါ်ဖွတ်ထားတဲ့အရက်ပူပူနဲ့လူငယ်လေးပြုံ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 းနဲ့လူငယ်လေးဒိမ့်ဆောင်ဖိန်ကိုပြန်ခေါ်လာတယ်ပြန်ခေါ်လာပြီးတော့ခေါင်းဆောင်ပြန်တင်တယ်ဗျာကျွန်တော်ပြောချင်တဲ့ point ကလူကတိုင်းပြီးခေါင်းဆောင်ကြီးလူမျိုးခေါင်းဆောင်ကြီးအဲ့တော့ မိမိရဲ့အတ္တကိုစွန့်လွှတ်နိုင်ရအောင်အဲ့ဒါတစ်အရေးကြီးတယ်တယုတ်ပြီးမှအဲ့ဒါဓာတ်တဲ့သွားလို့အခုအောင်းမြင်နေတာကျွန်တော်ပြောပြဆိုတော့တိမ်ဆောင်ပင်နဲ့တိမ်ဆောင်ပင်နဲ့ပြင်ရောက်လာတော့ဟောတိမ်ဆောင်ပင်ကဘာလုပ်လဲတကားပွေစပွားကြီးကိုလုပလိုက်လေကွန်မြူနီစနေချောတကားပိတ်ထားလို့ငက်နေတယ်ဆိုတာ तू သိတယ်လေစံပြောက်တော်မတော့နိုင်ဘူးငတ်တာငက်ပြီးသိတာတယုတ်ရဆိုမှရှိတယ်쟤네တယုတ်ပြီး သာပြီးတော့ပြောင်းလဲပြီးဒိုးတက်လာတာ1980နောက်ပိုင်းကြမှာတိတ်ဆောင်ဖိန်အာနာရလာပါနော်အဲ့ဒါလေးကိုသိစေချင်တယ်နော်အဲ့ဒါလေးကိုကျွန်တော်သိစေချင်တယ်ဆိုတော့တိတ်ဆောင်ဖိန်ကနေရာပြလိုက်တဲ့အချိန်မှာတိတ်ဆောင်ဖိန်ကဈေးကွက်စည်းဝါးရေးစနစ်ကိုလုပ်တယ်ဈေးကွက်စည်းဝါးရေးစနစ်ကိုလုပ်တဲ့အခါမှာသူ့ကိုကွန်မြူနီဘိုးအေကြီးတွေကဝေဖန်ကြတယ်ဝေဖန်ပြီးတော့ဘာပြောသလဲဆိုတော့ ဒိန်ဆောင်ဘိန်ဒီကွန်မြူနီမစ်ဖြစ်ੂတဲ့နော်ကွန်မြူနီမစ်ဖြစ်ੂတဲ့နော်အဲ့လိုမျိုးပြောတယ်ဆိုတော့ဒိန်ဆောင်ဘိန်ကပြန်ပြောတဲ့စကားတစ်ခေါင်းယနေ့အချိန်ကြီးကပ္ပရာဆိုရင်တွင်တယ်တရုတ်ပြည်ကြီးကိုအငတ်ဘေးကနေလွတ်ပြီးတော့ယခုကပ္ပအချမ်းသာဆုံးတိုင်းပြည်တစ်မှာနံပါတ်၁နှစ်စွဲအောင်လို့လုပေးနိုင်ခဲ့ခြင်းပြီဒိန်ဆောင်ဘိန်ရဲ့ဒိန်ဆောင်ဘိန်ရဲ့ဂျေဆုပါ အဲ့တော့တိမ်ဆောင်မင်းကဘာပြောတယ်လဲဆိုတော့ကြောင်ကအဖစီအောင်ကအမဲအောင်ကအရင်မကြည့်ဘူးတဲ့ကြွက်ဖမ်းနိုင်မှုကအဓိကပဲတဲ့နော်ကျွန်တော်ဆိုလို့ဂျင်နာကအခုဒေါ်လာရင်းပါပဲရှေ့ကအတိတ်ကဘာလုပ်ခဲ့တယ်လဲဘာလဲဟောဘယ်သူကတော့ဘာလဲဒီလူကတော့ဘလို့ဟိုလူကတော့ဟိုလူအဲ့တာမျိုးတွေအရင်မကြည့်ဘူးတကယ်လောက်နိုင်တဲ့လူကဘယ်သူလဲဘယ်သူတွေလောက်နိုင်ကြလဲ long night เนี่ยลูกတွေကိုฆောင်းတําမှုနေရเบေးပြီးတော့เลตွေ့လောက်ပါအဲ့တော့စုကနာကအာလုံးပြီးသူတွေမျောလဲ့နေနေတခင်အောင်စန်းလို့ฆောင်းဆောင်တွေကသူပတ်သူပေါ်လာပြီးတော့တိုင်းမီကြီးကိုဆက်ပြီးတော့ဥ쌈မှုပေးနိုင်ပါလိမ့်မယ်ဒါจုံလုံးတင်ပြဆိုတော့ကเนาะဆိုတော့ကကျွန်တော်ပြင်ပြခြင်းပါတယ်เนาะကျွန်တော်တို့ดอลลาร์เยี้ยจีကပြီးသူတွေမှာစိတ်သက်လဲရှိတယ်เนาะအကုန်လုံးကလဲဝင်ပါနေတယ် မြန်မာပြည်ရဲ့နေရာအနှံ့မှာเนาะကျွန်တော်တို့ရဲ့ပြီးသူတွေအရေးတော်ပုံတက်သားတွေကတက်ဆွဲထားပြီးသားပဲကျွန်တော်တို့အရေးတော်ပုံတက်သားတွေ graphic designer ဖြစ်ရင်ဖြစ်မယ် norm promotion ဖြစ်ရင်ဖြစ်မယ်လက်မမှာဈေးရောင်းရောင်းနိုင်မယ်ကြောက်စရာလို့ရင်လုတ်နိုင်မယ်အသွင်အမျိုးမျိုးနဲ့ ကောင်းဆိုင်စလိုက်နော်။ဘာလို့သူတို့ကမျိုးပြတွေမှာနေနေတာဟုတ်။မျိုးပြတွေမှာဆိုတော့မျိုးပြအနေထားနဲ့ဖြစ်တဲ့အခါကြတော့နော်တန်တက်လည်းမရှိတဲ့အခါတော့သူတို့ဒီလိုပဲနေနေရတယ်။နော်မျိုးပြတတွေ့နေဆိုလို့ရှိရင်မျိုးပြပျောက် जा နေတဲ့မှာဝင်းပါလို့မရတဲ့အနေထားရှိတော့ဝင်းမပါဘူး။ဘို့ကောအရေးတော်ဘုံတတ်သားအဖြစ်အစဉ်သတ်ဆောက်ကျွန်တော်တို့နေ့တစ်နေ့ကိုကျွန်တော်တို့အရောက်သွားမှာဖြစ်တယ်။အဲ့ဒီနေ့တစ်နေ့ကဘာလဲဆိုတော့ကျွန်တော်တို့ NG ဖြစ်စေကျွန်တော်ရဲ့တော်လိုင်းရေတော့ဘုံတက်သားတွေရဲ့အဖွဲ့တွေကဖြစ်စေကျွန်တော်ကိုယ်တိုင်လက်နဲ့တေကိုလှိုင်းလိုင်းလေးထုတ်ပြီးတော့ပြီးသူတွေအားလုံးကလည်းเนาะဒံပေါက်တွေကိုယ်တိုင်ဆက်တက်ပြီးတော့အဲ့ဒီပစ္စည်းပစ္စည်းတွေကလည်းကိုယ်အတိအတိကိုလို့မဆော်တက်စင်ပေးနိုင်တဲ့အချိန်ကိုကျွန်တော်တို့ရောက်မှာအဲ့ဒီမတိုင်ခင်မှာเนาะကျွန်တော်တို့အထူးကွန်မန်တူတွေနဲ့ညီပေါင်းဆိုကိုကျွန်တော်စဉ်းစားမြင် ပြောင်းနီးရှိလားအမနီးရှိလားအဲ့ဒီဘောင်းဆုံးစဉ်းစားပြီးတော့တို့ရဲ့လေเจ้าပေါ့เนาะလေငွေနေလေယံနေဒါဘာမလို့လိုအပ်ထားစရမလို့ဘယ်လိုချိန်မုံးမလဲတုတ်တင်မလဲအဲ့အရာတွေကိုကျွန်တော်တို့ကြူလောပါ့မယ်နောက်တစ်ခါကျွန်တော်တို့တို့ရဲ့ယထာလန်းနေเนาะတမောစစ်ကြီးဘယ်လိုချိန်မုံးမလဲဆိုတာကျွန်တော်တို့စဉ်းစားရမယ်အဲ့အရာတွေကိုအထူးကွန်မန်ဒိုတွေနဲ့လက်ဦးမှုရအောင်ကျွန်တော်တို့ကချိန်မုံးထားကြမှာနီးဘောင်းဆုံးနဲ့ကျွန်တော်တို့လုတ်နိုင်ပို့လူတွေပြီးသူအားလုံးက ပူပန်းပါဝင်ဖို့လိုတယ်ဆိုတော့လုတ်တဲ့နေရာမဲ CGP 1ပြီးတော့ချိန်မုံးပေးရတယ်ဒုတုပဲရထားလမ်းချိန်မုံးပေးရတယ်ဒုတုပဲကားလမ်းนี่ကိုချိန်မုံးပေးရတယ်ဒုတုပဲအလုံးအတုတုပဲဆိုတော့အရေးကြီးဆုံးကကျွန်တော်တို့တွေဒီ 6kg မှာဖြစ်တာရန်ကုန်နဲ့မဆိုင်ဘူးလို့လုတ်လို့မရဘူးစဉ်းစားကြည့်လိုက်တော့ 6kg ကိုချဲချတဲ့ဘုံကလေးရန်ကုန်တိုင်းရန်ကုန်မြို့ပေါ် ရန်ကုန်မြို့လေဗဟန်းမြို့နယ်မှာ జే ချရင်မလုပ်လေကျောက်တရမမှာ జే ချရင်မလုပ်လေလိုင်းစာကိုပစ်တဲ့အမြောက်တီမန္တလေးမြို့ကိုပစ်လိုက်ရင်ဘယ်လိုလုပ်မလဲစဉ်းစားသို့တော့ရန်သူစီအားလုံးကိုတကယ်လုံးမှာဖြစ်တယ်သူတို့လုံးမဲ့ပုံစံကိုလိုင်းစာမှာပြတယ်လေကပေါ်မှာပြတယ် အဲ့တော့ကျွန်တော်ဘီသူတွေအရောက်ချင်းစီတိုင်းကရေပောက်ခြင်းမှရေတွင်တုလို့မရဘူးကျွန်တော်မြင်နေပြီဉာဏ်ခဲ့ပြီရန်သူကိုကြိုပြီးတော့ချိန်မုံးဖို့လိုတယ်โอเคရန်သူကျဲချတဲ့ဘုံကဂုဏကအဲ့ဒီလေးမြမောင်းတဲ့နော်စစ်ခွေးလီရေမှုတွေရဲ့မိသားစုဆွေမျိုးတွေကိုလည်းထိပါမယ်စဉ်းစားဗျာနော် စင် za ဆေကအတော့တို့ဘယ်မှာနေသလဲလေးမြောင်းတဲ့လူယဉ်မှုတွေဘယ်နာနေသလဲတော့တို့အတိုင်းဝိုင်းနေတာဘယ်မှာရှိသလဲပြည်သူတွေစုံစမ်းဖော်ထုတ်ပြီးတော့ပြည်သူတွေကိုယ်တိုင်းအပြစ်ပေးပါတရားစင်ပေးပါပြည်သူလက်ကူပဲအပ်ပါလေပြည်သူတွေပါရင်ချက်ပါလေကျွန်တော်ဒါလေးကိုတင်ပြချက်ပါနော်ပဲအရေးကြီးပါလေနောက်သင်းမော်တွေစစ်သမော်တွေကျွန်တော်ဘလို့ချိန်မလို့ရ အရောက်ကိုချေမှုမှုလို့ပါတယ်အဲ့တော့ကျွန်တော်ရှင်းရစကားကိုပြန်တော့ရလို့ရှင်ဟင်လတ်တွေလုံနိုင်တဲ့အခွဲ့တွေရှိတယ်ကျွန်တော်မြင်နေရတယ်အဲ့တော့ကျွန်တော်တို့လူတန်းထောက်ကပ်မယ်ဆိုရင်គूंជីပဲဆိုရင်ကျွန်တော်ထပ်ပြောပါမယ်အန်ယူဂျီမဟုတ်ဘူးစိုက်တဲ့အခွဲ့ကိုគूंជីပါเนาะဆိုတော့ KNY ကိုគूंជីပါ KIA ကိုគूंជីပါเนาะနောက်မြောပြပြကြောက်ကြတယ်တော့ကျွန်တော်လိန်ပစ်ဒုံးကြီး ไอ้ปะคงแดหลองจาพอเปียเนาะอะห่ากูยะบิဆိုရင်ရန်ကုန်မန္တလေးမှာအဲ့ဒါတွေရပီဆိုစိတ်ချပြည်တွင်းမှာရအောင်နေနှင်းပြေးမယ်เนาะကျွန်တော်ဒေါ်လာယင်းကြီးကအောင်ကိုအောင်နေတယ်နေစဉ်စစ်ခွေးရဲခွေးတွေကနေစဉ်အည်အတွက်အဖင်တော့မွေးငါအည်အတွက်က900ကြော်အထိတက်လာပြီဒီနှစ်မကူးပြီနေစဉ်စစ်ခွေးရဲခွေး เนาะหมวยงาอีต no, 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 ัวก็ตะท่องจอเพียบหลุบจ้ะเนาะยีนหมုတ်ไม no? e ้นี o, no? ari, iti, ่มีแต่ถ ar ่าเอาไปหอดิเนาะจเนาะลีนก้วยก็ฉ no? ิมมุ้งเนี่ย่แมะจเนาะตะเกโกติ่มปะปะซิเนาะไอ้ลีนก้วยนี่แท้กูเนาะคุณะกะอไม้ซะดิอวดดิติดช้องดิเกดิอะไรดิแท้ล่ะไส้อุบีม้าท้วยน่ะคุยอุบีนอกซ้อมเนี่ยไอ้หน้าตะไวกูเนาะจั่วไหนส่วนเนี่ยจั่วสู่ดาก็เลยจွ้นตุ๊ด ယုံဆိုရာလေ twin2 လေဆိုတော့ကျွတ်ဆိုရာကလေဈေးပေါတယ်ယုံဆိုရာကလေဈေးပေါတယ်အဲ့ငါတို့ကအယောက်အကောင်ကိုလေမြမြမလုပ်တဲ့တရားစီလောက်ပဲသွားလှုပ်ပစ်လိုက်ပါနော်ဆိုတော့ကြည့်ကြတာပေါ့ဗျာလက်တွေ့အချိုးရှိချတို့နာမည်ပြယုံဆိုရာ twin2 အတူလာနော်တအားကို twin2 လာဆိုတော့ဒီကောင်ကြီးကလေလေပြေးလန့်ကိုတို့ကပေပနေပေပိလောက်တို့ကွန်ဂရက်စ်လပ်လောင်ထားမလဲရှိတော့ရှိတယ်ဘို့တော့ကြည့်တာပေါ့ဗျာနော် အဲ o, a, u, ile, no, ့တော့နင်းမင်းမကြီးကျွန်တော်တို့ဘာလို့လုပ်မလဲနော်ကျွန်တော်တို့ဟိုစိတ်တအုပ်ရင်းမလားစိတ်တအုပ်ရင်းမလားစိတ်တကောက်ဘလောက်ရှိပလိုက်ပေါ့နော်ဒါမို့လို့ရှိရင်ဈေးပေါတဲ့ကောင်ပါရှိလဲပေါ့နော်ကျွန်တော်တို့ရင်းမလားပြီးလို့ရှိရင်အဲ့ဒီတို့ရဲ့လေငွေကိတဲ့ကောင်မောင်းသွင်းလို့ရမလားနော်ကျွန်တော်တို့တို့ရဲ့လေငွေနေထားကျွန်တော်မသိဘူးကျွန်တော်မသိဘူးပတ်တော့စဉ်းစားလို့ရအောင်ကျွန်တော်တင်ပြပါနော်ဆိုတော့ဒီလိုနှီးအဖေ့ကျွန်တော်တို့ဒီလေเจ้าကိုကျွန်တော်တို့စဉ်းစားမှုလုပ်ရယ်နော် တခါလေကျရင်သသေးလေးလို့ထင်เสียရရှိတယ်နော်လက်တွေ့မဖြစ်နိုင်တယ်လို့ထင်เสียရရှိတယ်ဒါပေမဲ့ကျွန်တော်ကပားစစ်ပွဲကြီးကြီးမှာနောက်ဆုံးအခုနောက်ဆုံးကြတော့နော် unclassify လုပလိုက်တယ်နော်ပြီးသူကိုပြေးပြိလို့ရပြီဆိုတဲ့တရင်ညလာတဲ့အချိန်မှာအဲ့လိုမျိုးမဖြစ်နိုင်ဘူးလို့ထင်နဲ့အ냐တကသူရဲကောင်းတွေကလုသွားလို့ခေခေတာညားကြည့်ပြန်နော်ခေခေတာညားကြည့်ပြန် うまそうよねジャーマニーがリーメンリーがเนาะイングランドကိုဘု weakest, ံလာခ <SA> ျ fruit, i, Windows, anyway ဲတ <Hayır> ယ်လာချဲတဲ့အချိန်မှာအင်္ဂလန်ကဘာလောက်လဲဆိုတော့သူရဲ့ကန်းချင်ပါသက်ကူကြီးတွေပလတ်စတစ်ကြီးတွေနဲ့เนาะလေကြီးတွေမှုတ်ပြီးတော့တင့်ကားတွေလှုပ်ပါတယ်ရုပ်ကြီးလူရုပ်တွေလှုပ်ထားတယ်ဟိုကောင်းရတူဂျာမန်တွေကဘာလောက်လဲဆိုတော့ဟာအင်္ဂလိပ်တင့်ကားတွေဟိုအင်္ဂလိပ်စစ်တပ်ကြီးဘုံချဲတာဘုံချဲတာဆိုတော့တို့ဘုံချဲနေတာပလတ်စတစ်ကြီးမှာတို့မသိဘူး โซโลจนาเนาะตะคาตะเลจายยันตุก no ูแห่ซ่าดาဖြစ်ဖြစ်ပော့သူဒီမဟုတ်ပါဘူးပော့ပီတီမဟုတ်ပါဘူးဆိုတော့ဒါကိုကျွန်တော်တို့ဒေသဆိုင်အကောက်ဆောင်ပြီးလက်နက်ကကြပ်ဖွဲ့ညကျွန်တော်ထပ်ပြီးတပြကြခြင်းပါတယ်ကုတကယဟင်လို့လေမြန်လို့ဆိုတာအတိတ်စမခံပါဘူးအတိတ်စမခံတဲ့အတွက်ယဟင်ဖြစ်ဖြစ်လေမြန်ဖြစ်ဖြစ်အနိကအထုသပိယဟိုက်မဟုတ်အနိကလာပြီးတော့စင်းလို့ရမယ်နေရာတွေပါတို့ရဲ့ယဟင်ပန်ကာတွေကိုကိုကဘယ်လိုဖြတ်စီးလို့ရ ပေါ်နေွင့်ပါနဲ့ဒါလေးလဲစစစားစီကြပါလေเนาะဆိုတော့ကျွန်တော်တို့อ่ะไตปวยสีอ๋องปวยสีเดี๋ยวเราบีดิไตปวยกู9กอ9อองไตมาผิดดิ9เล่9บีผิดดิเรา닛เซอ๋องปวยดิยะหนิเย data มะโลเรา6กิโกมาผิดดิในซามาผิดดิในซาမြန်မာပြည်လုံးရဲ့အရေးเนาะမြန်မာပြည်သူတွေအားလုံးကတွေးမအေးပဲနဲ့เนาะကြာရညာကနေပြောကိုကူတာဝင်ပေးပြီးတေ र, ာ့ဝိုင်းပြီးတော့ကျွန်တော်တို့ ตนนั้นไตกวยหวยจับซุโลไตจุนไล่มาเลยอี้เหรอบုံมกซออังกูออม